ဓမ္မဝိဟာရီဆရာတော်စင်ညာနရေးသားတဲ့ဓမ္မစကပဝတ္တနတုတ်တန်တရားအပိုင်း1ဘုရားဟာတရားစွပေါင်းထောင်ချီပြီးဟောခဲ့တယ်။ဟောနည်းအားဖြင့်၉မျိုးရှိတယ်။တရားအွက်များကို၉မျိုးတည်းကတစ်မျိုးမျိုးနဲ့ဟောခဲ့တာဖြစ်တယ်။တရားတွေဟာအွက်ပေါင်းထောင်ချီပြီးရှိပေမဲ့တရားသိဖို့အတွက်အားလုံးကိုလေ့လာရမှာမဟုတ်ဘူး။တရားတစ်ွက်တိုင်းဟာတရားသိဖို့အတွက်လုံလောက်တဲ့ဟောွက်တွေကြီးဖြစ်တယ်။ဒီလိုဖြစ်လျက်နဲ့တရားွက်တွေများနေရတာကတော့တရားနာမဲ့သူတွေရဲ့အလိုမျိုးမျိုးနဲ့တရားဟောသူရဲ့တရားစင်ဖို့အမျိုးမျိုးတွေကြောင့်လည်းဖြစ်တယ်။တရားတွေဟာပုဂ္ဂိုလ်တယောက်တည်းကိုတဏှာတွေမှာဇက်တိုက်ဟောပြောထားတာတွေမဟုတ်ဘူး။တဏှာရာမှာပုဂ္ဂိုလ်အတိအထည်အတွက်ဟောပြောခဲ့တာဖြစ်တယ်။ဒီတရားတွေဟာဖျားတက်တန်းတိတ်ချောက်ဖြစ်တဲ့45နှစ်အတွင်းမှာဟောပြောခဲ့ချက်တွေဖြစ်တယ်။ဒီတရားတွေမျိုးအခုလိုတစုတဝေးတည်းတွေ့ရတာဟာဖျားလွန်ပြီးနောင်မှဖျားရဲ့တပည့်တန်ဃာတွေကစုဆောင်းထားကြလို့ဖြစ်တယ်။ဒါကြောင့်တရားတွေအကုန်လုံးလေ့လာမှဖျားဟောတဲ့တရားကိုသိမှာမဟုတ်ဘူး။တရားတစ်ွက်ချင်းဟာဖျားတရားစုလို့ချက်ကိုသိစေမှာကြီးဖြစ်တယ်။ဖျားတရားသိဖို့အတွက်တရားတစ်ခွက်ကိုပဲလေ့လာယူနဲ့လုံလောက်တယ်လို့ဆိုတယ်။ဒါပေမဲ့အခုတရားလေ့လာတဲ့အခါမှာဖျားရဲ့တရားအခွက်ထောင်ပေါင်းများစွာတွေကအကုန်မလေ့လာပေမဲ့တစ်ခွက်ချင်းလေ့လာမှလည်းမဟုတ်ဘူး။၄ခွက်လောက်ကိုဇက်တိုက်လေ့လာကြမယ်။တရားတစ်ခွက်တိုင်းဟာတရားသဘောကိုသိဖို့စောင့်နိုင်အောင်ဟောထားတယ်ဆိုပေမဲ့ဟောထားတဲ့တရားတွေရဲ့ဟောတဲ့ခေတ်နဲ့အခုလေ့လာကြမယ့်သူတွေရဲ့အခုခေတ်ဟာဝေးလွန်းနေတဲ့ရာစုအစိတ်ကျော်လောက်ကြွားချားတဲ့ဟောပြောချက်ရဲ့လိလာချက်ဟာနားမလည်စရာဖြစ်လက်ခံလောက်တဲ့အကြောင်းဖြစ်တယ်။နားမလည်မှုအကြောင်းတွေဟာလုံလောက်တာအပြင်အပူတွေလည်းစင့်နေသေးတယ်။ဟောပြောသူရဲ့ဒေတာနဲ့နားကြားသူရဲ့ဒေတာချားတာအပြင်ဟောပြောသူရဲ့ဘာသာစကားနဲ့နားကြားသူရဲ့ဘာသာစကားချားနာတာတွေဖြစ်တယ်။ဒီတော့တရားတစ်ခွက်နားလည်ဖို့အတွက်တရားသုံးလေးခွက်ကိုဆက်ကြည့်ဖို့တော့အနည်းဆုံးလိုအပ်မှာဖြစ်တယ်။ဒါမှဟောပြောသူနဲ့နားကြားသူတို့ရဲ့ဌာနလွမ်းနာကိုအတန်အသင့်ဆောင်မိနိုင်မှာဖြစ်တယ်။ဒါကြောင့်ဒီတရားလေ့လာချက်မှာဖျားဟောတဲ့တရားအခွက်လေးခွက်ကိုလေ့လာကြမယ်။လေးခွက်ကတော့ဓမ္မစကပဝတ္တနဓမ္မစကြာတရားပြိဿသမုပ္ပတရားအနတ္တလက္ခဏာတရားတတိပဋ္ဌံတရားတို့ပဲဒီလေးခုတည်းကဓမ္မစကြာတရားကိုပထမဆုံးလေ့လာကြမယ်ဓမ္မစကြာတရားဟာဖျားအနေနဲ့အဦးဆုံးဟောတဲ့တရားလေးဖြစ်တယ်ဒီတရားဟာဖျားရဲ့ဝါဒသဘောထားကြီးညာချက်လို့ပြောလို့ရတဲ့အနေမှာရှိတယ်ဒီတရားကိုအစစ်အစက်နားလည်တဲ့အထိခက်စိတ်စိတ်လေ့လာမှသိမြင်မှာဖြစ်တယ်ဒီတရားမှာအစာမကြေရင်ဖျားဆူလိုချက်တွေကိုသဘောပေါက်ဖို့အခက်အခဲတွေဖြစ်လိမ့်မယ်။အစွန်နှစ်ပါးလမ်းနှစ်သွဲဒီတရားမလေ့လာခင်ဒီတရားရဲ့ဏ္ဍန်ကိုတွေ့ကြရအောင်။ဏ္ဍန်အဖြစ်ဖျားအကြောင်းကိုပြန်အောင်မိရလိမ့်မယ်။ဖျားဟာကစုံလာပြီနေ့မှာဗောဓိပင်အောက်နေရင်တရားရပြီဖျားအဖြစ်ရောက်ခဲ့တယ်။ဖျားဖြစ်ပြီးရက်အတိုင်းတာတစ်ခုထိဘောရီပင်နဲ့ဘောရီပင်ဝင်းကျင်အနီးပါနေရာမှာနေပြီးရရှိခဲ့တဲ့တရားတွေကိုလောကကြီးအတွင်းကြုံကြည့်ခြင်းစံကြည့်ခြင်းများလုပ်နေခဲ့တယ်။နောက်ဆုံးဆုံးဖြတ်ချက်တစ်ခုကိုလုပ်လိုက်တယ်။ဒီတရားဟာလူတွေလက်ခံမှုခဲရင်တာကြောင့်လူနဲ့မတန်ဘူးဆိုပြီးမဟောဘဲနေလို့မဖြစ်ဘူး။သိနိုင်တဲ့သူတွေကဟောပြောပြီးဒီတရားကိုအစစ်အစစ်ပြန်ပွားရမှာပဲလို့ဖြစ်တယ်။ပေါ်ရမယ့်သူကိုစီစစ်တဲ့အခါနောက်ဆုံးမှာမိဂရာဝန်တော့ဘက်ထွက်ခွာနေကြတဲ့သူတရင်သုံးပေါ်ငါးဦးစုပင်စာဝက်ကြီးတို့ကိုရွေးချယ်လိုက်တဲ့ဖျားဟာပင်စာဝက်ကြီးတို့ရှိရာမိဂရာဝန်ဘက်ကိုဗောဓိပင်ကထွက်ခွာခဲ့တယ်။ဝါဇူလာပြည်နေ့မှာပင်စာဝက်ကြီးတို့ရှိရာကိုရောက်ခဲ့တယ်။ပင်စာဝက်ကြီးတို့တန်တရားရုံးနှောတဲ့မျက်နှာများနဲ့ဖျားကိုလက်ခံကြတယ်အဲ့ဒီနေ့ညနေမိဝင်ရီတရောမှာပဲဖခင်ကပြင်ဆောက်ဝဲကြီးတို့ကိုဒီဓမ္မစကြာတရားဟောပြောတယ်။ဒီဓမ္မစကြာတရားဟောပြောချက်ကိုလေ့လာတဲ့အခါပြည်ပြင်အောင်အပိုင်း၃ပိုင်းခွဲခြားလေ့လာကြမယ်။ပထမတစ်ပိုင်းကဓမ္မစကြာတရားဟောပြောချက်ရဲ့ဏ္ဍန်ပိုင်း
ဒုတိယဓမ္မစကြာတရားဟောပြောခြင်းရဲ့ကုလေပိုင်းနဲ့တတိယကဓမ္မစကြာဟောပြောခြင်းရဲ့ဤဘုံပိုင်းဖြစ်တယ်။ဓမ္မစကြာတရားဟောပြောခြင်းရဲ့အပေါင်းအဓိပ္ပာယ်ကအစွန်းနှစ်ပါးကလွတ်တဲ့တရားကိုသူတွေ့ပြီးအဲ့ဒီတရားကိုကျင့်ပွားရင်ဒုက္ခကိုသိပြီးဒုက္ခဖြစ်ကြောင်းကိုပယ်တာဒုက္ခငြိမ်းရာနိဗ္ဗာန်ချမ်းသာရတယ်လို့ပဲဖြစ်တယ်။ဒီတော့ဓမ္မစကြာတရားဟောပြောခြင်းရဲ့ဏိဒံဟာအစွန်းနှစ်ပါးဖြစ်ပြီးကိုယ်တည်းဟာမဂ်ကြီးရှိပါဏိကုံးကတစ္ဆာ၄ပါးဖြစ်တယ်ဓမ္မစကြာတရားမှာကိုယ်တည်းကမဂ်ကြီးရှိပါပဲဒီတရားတစ်ခုလုံးရဲ့ပင်မပြွက်ပေါ့အစွန်းနှစ်ပါးကဒီပြွက်ထင်ရှားလာဖို့နောက်ခံလုပ်ပေးတဲ့အရာပဲဒါကြောင့်ဏိဒံပေါ့တစ္ဆာ၄ပါးကမဂ်ကြီး၈ပါးရဲ့အတုံးကြပုံအကြောင်းတင်ပေးတဲ့အရာဖြစ်တယ်။ဒါကြောင့်တစ္ဆာ၄ပါးဟာဒီဟောချက်ရဲ့ဏိဘုံပေါ့ဝဲစီးရာစီးအစွန်းနှစ်ပါးဓမ္မစကြာရဲ့ပြဆိုချက်ဟာဖရာရဲ့တရားဆိုတာဘာဖြစ်တယ်လို့ဖြစ်တယ်။ဒါကိုပေါ်လာဖို့ဒါရဲ့ဏိရန်ဟာအရေးကြီးတာပေါ့လမ်းကိုပြခြင်းရင်လမ်းရဲ့ဝဲရာကိုစီးသားပေးရတယ်မဟုတ်လားလဟာပြင်ကိုဝဲစီးတကန့်ရာစီးတကန့်တားလိုက်ရင်အလေဘဟုပေါ်လာမယ်အဲ့ဒါဟာအလေလမ်းပဲဒီတော့လမ်းပေါ်ဖို့စီးတားသလိုအစွန်းတွေကိုတရားပေါ်ဖို့ထင်ထင်တားရမယ်ဖခင်ကဓမ္မစကြာဟောတဲ့အခါမှာပြင်ဆဝဲကြီးတို့ကိုအစာဆုံးပြောလိုက်တဲ့စကြလုံးကဒွေလို့ဖြစ်တယ်နှစ်ခုလို့ပေါ့ဒွေမီဗိခဝေအန္တာပပ္ပေစီတေနနတေဝိတ္တပါဖရာဒီလူဟောတယ်အတိတ်ပေကဒီနှစ်ခုဖြစ်တဲ့အစွန်းတွေကိုတရားကျင့်သူတွေမမိဝဲရဘူးယဟန်လို့လို့ဖြစ်တယ်ဖရာရဲ့ဒီပြောဟန်ဟာပင်စဝဲကြီးလူကိုဆွဲဆောင်နိုင်ဖို့ဖြစ်တယ်ပင်စဝဲကြီးလူအနေနဲ့ဒီစကားကြားရတာဟာစိတ်ဝင်စားမှုအပြည့်ဖြစ်ကြရဖို့ရှိတယ်အကြောင်းကတော့ပင်စဝဂီတို့သိနေတဲ့တရားကျင့်သူမမိဝဲရမယ့်အစွန်းကတပါးတည်းပဲရှိတယ်။ဖရာလည်းသူတို့နဲ့မခွဲခင်ကဒီတပါးတည်းပဲသိနေတာဖြစ်တယ်။အဲ့ဒီတပါးကတော့အခုပြတဲ့နှစ်ပါးတည်းကတစ်ခုဖြစ်တဲ့ရှေ့အပါပဲဖြစ်တယ်။သူတို့ဟာအမှားကျင့်တဲ့တက်တန်းတစ်လျှောက်မှာတရားရဲ့ရန်သူကာမတုခကာမတုခနောက်လိုက်တာတစ်ခုလည်းပဲလို့သတ်မှတ်ပြီးကာမဒုက္ခနောက်လိုက်တာကိုပဲစန့်ကျင်ကြင့်ကြံခဲ့ကြတယ်။ဖရာမဖြစ်မီကတိတ်သက်တာလဲသူတို့နဲ့အတူဒီလိုပဲမှတ်ယူကြင့်ကြံခဲ့တာပဲ။အခုတော့ဖရာကအစွန်းကိုနှစ်ခုလို့ပြောလာတယ်။တို့ရှောင်ရမယ့်အရာဟာတစ်ခုမဟုတ်ဘူးတဲ့နှစ်ခုရှိပါလား။တိတ်သက်တာဟာငါတို့နဲ့ကွဲပြီးအတိတိုးနေပြီလား။သူ့ကိုအတိမရှာဖွေတော့ဘူးဆိုပြီးတို့ကပြစ်ထားခဲ့ကြတာ။အခုသူဟာတို့ထင်ခဲ့တယ်လို့မဟုတ်ဘူးနဲ့တူတယ်။အစွန်းကိုနှစ်ခုလို့ပြောနေပြီ။အဲ့ဒီအစွန်းကပါပါလေ။ပြင်စဝဲကြီးများသိဖို့အာထက်တန်နေကြတယ်။ဒီလိုဖြစ်နေချိန်မှာဖခင်ကတရားဆက်ဟောတယ်။နှစ်ပါးဆိုတာဘာတွေလဲလို့ဖခင်ကမေးခွန်းထုတ်ပြီးနှစ်ပါးသရုပ်ကိုအဖြေထုတ်တယ်။တစ်ခုကကာမဒုက္ခလိကာနုယောဂဖြစ်တယ်။နောက်တစ်ခုကအတ္တကိလမထာနုယောဂဖြစ်တယ်လို့ပဲ။အဓိပ္ပာယ်ကကာမချမ်းသာအစွဲနောက်လိုက်တဲ့အကျင့်နဲ့ကိုယ်ပင်မခန္ဓာနောက်လိုက်တဲ့အကျင့်လို့ဖြစ်တယ်။ဒီအကျင့်တွေရဲ့တန်ဖိုးတွေကိုတင်ပြခဲ့တယ်။ကာမချမ်းသာဆွဲနောက်လိုက်တဲ့အကျင့်ဟာအညံ့စားဖြစ်တယ်၊အကြမ်းစားဖြစ်တယ်၊လူတိုင်းအလေဖြစ်တယ်။မယိုးသားဘူး၊အကျိုးလည်းမများဘူးလို့ပဲ။ကိုယ်ပင်မခန္ဓာနောက်လိုက်တဲ့အကျင့်ကတော့ဆင်းရဲတယ်မယိုးသားဘူးအကျိုးမများဘူးလို့ပဲဒီနှစ်ခုလုံးရဲ့တန်ဖိုးတွေဟာမကောင်းကြဘူးလို့ပြတယ်ဒီစကားတွေကြားတော့ပြင်ဆောက်ဝဲကြီးကတိတ်တုန်လှုပ်ကြတာပေါ့သူတို့အထင်ထားပြီးကြင့်နေတာကကိုယ်ပင်မခန္ဓာနောက်လိုက်တဲ့အကျင့်ဖြစ်နေတာကြောင့်ပဲဒီအကျင့်ဟာဆင်းရဲတာပဲဖတ်တယ်မယိုးသားဘူးအကျိုးနည်းမယ်လို့လည်းတန်ဖိုးဖြစ်ခံရတယ်ကိုယ်လုတ်ခဲ့ရသမျှတွေဟာတဲတဲရေတုံတို့ဖြစ်တာကိုသိကြရတယ်။ပြီးတော့ဒီလိုမကျင့်ရင်ဗာများကျင့်စရာရှိအောင်မလဲလို့အားမလို့အားမရဖြစ်ကြရတယ်။ဖခင်ရဲ့အစွန်းနှစ်ပါးပြောကြားညွှန်ပြချက်ဟာပင်စဝဂ္ဂီတို့ဘဝကိုကြည်မွတ်သွားအောင်ခြေဖြတ်တာခံရတယ်လို့ပင်စဝဂ္ဂီတို့မှအထီးကိုက်ခံကြရတယ်။ပ
ရင်သာဝဂီတို့ဟာတရားရဖို့အတွက်ကာမချမ်းသာနောက်မလိုက်တဲ့အမှုတွေဘလောက်ပင်ပန်းပင်ပန်းဒါတွေကျင့်ရမယ်ဆိုပြီးတရားကျင့်တဲ့တက်တန်းတစ်လျှောက်လုံးကျင့်လာခဲ့ကြတာဖြစ်တယ်။ဒါမှားတယ်ဆိုရင်တရားရဖို့ဟာကျင့်စရာပါရှိတော့တယ်လေလို့ကျင့်စရာပါရှိတော့တယ်လေလို့လမ်းမမြင်ဖြစ်ကြရတယ်။အခုတရားလေးလာသူတွေကဒီလိုမခံစားကြရတော့ဘူး။ကိုဘဝကအဲ့ဒါမဟုတ်လို့ပဲပြီးတော့စကားရဲ့အနက်ကလည်းမပေါ်လို့ပဲဒီတော့အရေးကြီးတဲ့စကားကိုအရေးကြီးမှန်သိပြီးကိုယ်နဲ့ပတ်သက်နေတာပဲလို့ခံစားရအောင်ဒီနှလန်းကိုလေ့လာသူတွေသိတဲ့အဖြစ်အတိတ်ပဲဖွင့်ကြရအောင်လားလောကမှာလူတွေအများပြားရှိတယ်အဲ့ဒီသူတွေဟာဘလောက်အရေးအတွက်ပြီးများများသူတို့သွားကြတဲ့လမ်းဟာနှစ်ကြောင်းနဲ့ရှိတာဖြစ်တယ်အာယုံ၅ပါးဆွဲဆောင်မှုနောက်လိုက်တဲ့လမ်းနဲ့အာယုံ၅ပါးဆွဲဆောင်မှုကိုညှင်းဆန်ယုံကံပင်မန်းခံတဲ့လမ်းနှစ်လမ်းဒီနှစ်လမ်းပဲကာမနှစ်လမ်းနဲ့ကာမလွတ်လမ်းဒါကိုနောက်တစ်မျိုးပြောရင်ကာမလမ်းနဲ့ဓမ္မလမ်းလို့ပြောရလိမ့်မယ်ကာမလမ်းဆိုတာအာယုံ၅ပါးကာမဂုဏ်ချမ်းသာနောက်လိုက်တဲ့လမ်းပေါ့ဓမ္မလမ်းကအာယုံ၅ပါးကာမဂုဏ်တရားနောက်မလိုက်စေတဲ့သဘောတရားတစ်မျိုးမျိုးရှိတဲ့လမ်းပေါ့လူတွေဟာဒီနှလန်းပဲရှောက်နေကြတယ်။တစ်ခုမှမချမ်းသာရင်တစ်ခုပြောင်းလျှောက်တာပဲ။လူတွေမကလောကကြီးတစ်ခုလုံးလဲဒီလိုဖြစ်နေတယ်လို့ပညာရှင်တဦးတင်ပြမှုကြောင့်သိရတယ်။ဒီနေ့ကဘာကြီးဟာကာမနောက်လိုက်နေကြတယ်။ဒီခေတ်မတိုင်ခင်ကဘာကြီးဟာဘာသာတရားတွေကြီးဆိုးတာခံခဲ့ရတယ်။အဲ့ဒီခေတ်မတိုင်ခင်ကဂရိခေတ်မှာကာမတွေကြီးဆိုးပြန်တယ်ဂရိခေတ်မတိုင်ခင်ပိရမစ်တွေစောက်သွားကြတဲ့အီဂျစ်တွေဟာဓမ္မကြီးဆိုးတဲ့ခေတ်ဖြစ်နေပြန်တာထင်ရှားတယ်။ဒီတော့လောကကြီးဟာကာမနဲ့ဓမ္မတလဲစီတွင်ကျဲကြတယ်။တလဲစီတွင်ကျဲကြတယ်။လူတွေကလည်းဒီနှလန်းပဲပခုံးပြောင်းနေထိုင်ကြတယ်။ဒီစာလေးလာသူလဲဒီလမ်းနှစ်သွေးလေးကဘယ်လမ်းနဲ့မှနေတယ်လဲစိစစ်ကြည့်ဖို့လိုမယ်။စီစဉ်နိုင်အောင်လမ်းတွေထင်ရှားတဲ့အထိဖွင့်ကြည့်ရပါမယ်။ကာမချမ်းသာဆွဲဆောင်မှုနောက်လိုက်တဲ့လမ်းကိုအတူချုပ်ခေါ်လိုက်မယ်။ကာမလမ်းပေါ်ကိုပင်မန်းခန္ဓာနောက်လိုက်တဲ့လမ်းလေစီလျော်အောင်ခေါ်လိုက်မယ်ဓမ္မလမ်းပေါ်ဒီလမ်းတစ်ခုဟာတစ်ခုနဲ့တစ်ခုဆန့်ကျင်ကြတယ်။ဒါကြောင့်ဒီနှလမ်းရဲ့နာမည်ကိုကာမလမ်းနဲ့ကာမမလွတ်အောင်နေတဲ့လမ်းလို့ခေါ်မယ်။ဓမ္မလမ်းဟာကာမကလွတ်အောင်နေတဲ့လုပ်ငန်းလုပ်တာပဲဖြစ်မယ်။ကာမကလွတ်အောင်နေတာဟာကိုယ်ပင်မန်းခံတာပါပဲ။ဒါကြောင့်ဒီနှလန်းဒိဗ္ဗေဟူကာမဆွဲဆောင်မှုနောက်လိုက်တဲ့လမ်းနဲ့ကာမဆွဲဆောင်မှုကယုံမှုနောက်လိုက်တဲ့လမ်းဒီလိုသိကြရမယ်။နာမည်နှစ်ခုအရာတစ်ခုလေးနဲ့သတ်မှတ်လိုက်တာဖြစ်လို့နားလည်ဖို့နည်းနည်းလွယ်သွားပါလေ။ကာမရဲ့နှစ်တဲ့လမ်းနဲ့ကာမကလွတ်တဲ့လမ်းလို့ပဲနားလည်ကြပါစို့လား။ကာမလမ်းတွေကိုသတ်မှတ်တဲ့ကာမဆိုတာကိုအဓိပ္ပာယ်ဖွင့်ရလိမ့်မယ်။ကာမဆိုတာကိုလူများသိကြတာကဖို့မဆက်ဆံမှုဆိုင်ရာတွေလို့ပဲဖြစ်ကြတယ်။ကာမအဓိပ္ပာယ်ဟာဒီလိုချင်းချင်းကျက်ကျက်ကလေးမဟုတ်ဘူး။ကာမဆိုတာပါဠိဘာသာစကားပဲ။လူချင်းမှုရဲ့အမည်ပဲ။တရားနည်းနဲ့ရွှေ့လိုက်တော့လူချင်းမှုခံရတဲ့အရာတွေကိုလည်းကာမလို့ခေါ်နိုင်တယ်။ဒီမှာတုံးလိုက်တဲ့ကာမဆိုတဲ့စကားလုံးအတိတ်ပဲဟာလူချင်းခံရတဲ့အရာတွေဖြစ်တယ်။အဲ့ဒီအရာတွေဟာလူတွေနဲ့ပတ်ဝန်းကျင်အာယုံတွေအလုံးနဲ့စုပေါင်းပြီး၅မျိုးရှိတယ်။တစင်းအတန်အနဲ့အရာကတွေ့လို့ပဲအဲ့ဒါတွေဟာကာမတွေပဲ။ဗမာမာဒါရီဝီဒီလိုဖြစ်လို့အာယုံ၅ပါးကာမဂုဏ်တရားလို့ပြောလို့ရှိကြတယ်။အာယုံ၅ပါးဟာလူချင်းပွဲအရေးချင်းတွေရှိတယ်။ဒါကြောင့်အာယုံ၅ပါးကိုကာမဂုဏ်လို့ပြောတာပဲ။ဂုံဆိုတာအရေးချင်းလို့ပြောတာပါပဲ။ဂုံလို့စလုံးပေါင်းရင်တော့လူချင်းမှုစီရောက်စီတဲ့ပြောပေါ့။ဒီတော့ကာမဆိုတာအာယုံ၅ပါးပဲလို့သိဖို့ပဲ။အာယုံ၅ပါးဆိုတာနားလေရှုပ်သေးရင်ပဝင်းကျင်ဆိုတဲ့စကားတစ်လုံးနဲ့မှတ်ဖို့ပဲ။ကာမဆိုတာပဝင်းကျင်အလုံးရဲ့နာမည်ပဲပေါ့။ပဝင်းကျင်မှာမြင်စရာကြားစရာတွေနဲ့အနက်အရသာတွေထိတွေ့စရာတွေပဲမဟုတ်လားအဲ့ဒီပဝင်းကျင်တွေဟာကာမတွေပဲကာမတဲ့နှစ်တယ်ဆိုတာပဝင်းကျင်တဲ့နှစ်တာကိုခေါ်တာပဲကာမကလွတ်တယ်ဆိုတာအဲ့ဒီပဝင်းကျင်ကကင်းအောင်ဝေးအောင်နေတာကိုခေါ်တာပဲ
လူတွေဟာပတ်ဝန်းကျင်အာရုံတွေရဲ့ဆွဲဆောင်ညှို့ငင်မှုအောက်မှာနေကြတာများပါလေ။ဒီလိုအာရုံတွေထဲမှာနှစ်မြုပ်ကူးခတ်ရတာကိုပဲချမ်းသာဒုက္ခအပြည့်ရတာလို့ထင်ကြသူများပါလေ။ဒီလိုအာရုံတွေများတဲ့များတဲ့များနဲ့ကောင်းတဲ့ကောင်းတွေပိုင်ဆိုင်ရဖို့စွမ်းအားတွေရှိသလောက်အချိန်နဲ့အမျှကြိုးစားနေကြရတယ်။ဒါဒီနေ့ခေတ်မှာအလွန်ထင်ရှားတဲ့အရာဖြစ်တယ်။အဲ့ဒီအာယုန်တွေထဲမှာရွှေငွေစိန်ကြောက်တွေပါတယ်လို့စားဝတ်နေတုံးစရာတွေလည်းပါတယ်။အာယုန်ခံစားစရာအဖြစ်အဖို့မဆိုင်ရာအာယုန်တွေလည်းမကင်းဘူးပဲ။အဲ့ဒီအာယုန်တွေနောက်ကောက်ကောက်လိုက်ပြီးအဲ့ဒီအာယုန်တွေလည်းနစ်မြုပ်နေတာနဲ့အဲ့ဒီအာယုန်တွေရဲ့ကြေးကြုံအဖြစ်ခံနေရတာတွေဟာကာမအစွန်းလန်းပေါ်ရှောက်နေတာတွေပါပဲ။လူဟာပဝင်းကျင်ကမြူဝါလန်းချုပ်ထားမှလုံခြုံတယ်လို့ထင်သူဖြစ်တယ်။ဒီတော့အာယုံ၅ပါးဆိုတဲ့ပတ်ဝန်းကျင်အာယုံတွေကိုအများပြားလိုက်စားရတယ်။အဲ့ဒါတွေမရှိရင်ကုန်းပေါ်ဆက်တင်တင်းခံရတဲ့ရေထဲကငါးလိုဆင်းရဲအတိခံကြရတယ်။ဒါကြောင့်ကာမဂုဏ်တရားတွေနဲ့ဖုံးဖို့ကြိုးစားကြရတယ်။အဲ့ဒီလိုလုပ်နေတာဟာကာမချမ်းသာရဲ့ဆွဲဆောင်မှုနောက်လိုက်တဲ့လမ်းဖြစ်တယ်။ပထမအဆုံးဟာဒီလောက်တင်ပြချက်နဲ့လုံလောက်ပါပြီ။ပထမအဆုံးကာမဒုက္ခလိကနုယောဂကာမအရာကိုမမားအောင်ကောက်တဲ့ရင်ကာမဒုက္ခလိကဟာကာမချမ်းသာမှုဆွဲလန်းမှုရှိဖို့လဲပေါ်လွင်ပါတယ်အနုယောဂဆိုတာကတော့အလျော်အတိုင်းယောဂလုပ်တာကျင့်တာပါပဲယောဂဆိုတာအကျင့်လို့သိကြပြီးပြီယောဂဆိုတဲ့စကလုံးကလည်းအာလုံးရင်းနှီးကြပြီးသားဖြစ်တယ်ရှင်နာအထုတော်တွေပါကျင့်တာနဲ့တူပါတယ်ကာမချမ်းသာကိုဆွဲလန်းပြီးလှုပ်ရှားနေမှုရဲ့နာမည်ပဲ။ဒါရီယာအများစုလိုက်စားကြတယ်။ညံ့တယ်၊ကြမ်းတယ်၊မယိုးဘူး၊အကျိုးလည်းမများဘူးဆိုလည်းတန်မိုးမဲမှုတွေပဲဖြစ်တယ်။တင်ဆောက်ဝဲကြီးဆိုတာဒါရီကိုရှောင်မတရားရမယ်ဆိုတာမှတ်ယူကြပြီးသူတွေဖြစ်တယ်။ဒါရီယာတရားရဖို့အတွက်အကန့်အကွက်တွေဖြစ်တယ်ပေါ့။ဒါကြောင့်ဖခင်ရဲ့ဒီဆုံးဟောချက်အခက်ခဲမရှိနားလည်ကြတယ်။မိလာသူတွေနားရှင်းကြဖို့နည်းနည်းချက်ချက်ဖွင့်ဖွင့်လုပ်ကြရတာဖြစ်တယ်။အများသူကဟာကာမချမ်းသာရဲ့ဆွဲဆောင်မှုနိုင်ကိုနောက်ကိုလိုက်ပြီးလှုပ်ရှားနေကြသူတွေမဟုတ်လား။ကိုကသူများကိုမြင်နိုင်ပေမဲ့ကိုကိုကိုမြင်နိုင်ခဲ့တယ်။ကိုဝေဖန်ရေးဟာအခက်ဆုံးဝေဖန်ရေးပဲမဟုတ်လား။ကိုရောက်နေတဲ့ဘဝကိုကိုသိနိုင်မှုစကားလုံးအရာတွေကောက်လိုက်တာပဲ။ဒါဆိုလုံလောက်ပါပြီ။ဒုတိယအစွန်အတ္တကိလမထာနုယောဂဒုတိယအစွန်ကိုဖွင့်ကြည့်ကြမယ်ဒီအစွန်ဟာလိလာသူတို့အတွက်အဘိဓိပ္ပာယ်သိဖို့နည်းနည်းစူးစမ်းကြရမှာပဲကိုမကြုံဘူးမတွေ့ဘူးတဲ့အရာဖြစ်လို့ပဲပြင်ဆောက်ဝဲကြီးတို့ကတော့သူတို့ကိုတွေ့ကိုကြုံတွေ့မှုနားလည်တတ်ကြပုံရှိတယ်ဒါတော်မှရက်အနည်းငယ်ပေးပြီးဆွေးနွေးယူရတဲ့အထိရှိတယ်ဒုတိယအစွန်ရဲ့အဘိဓိပ္ပာယ်ကအတ္တကိလမထာနုယောဂကိုအတ္တတပုတ်ကိလမထာတပုတ်အနုယောဂတပုတ်ခွဲပြီးအတ္တကမိမိကိလမထာကပင်မန်းမှုအနုယောဂကလိုက်ပြီးအာထုတာပေါင်းလိုက်တော့ကိုပင်မန်းမှုနောက်လိုက်ပြီးအာထုတာပဲဒီစကလုံးအတိတ်ပဲအရာဆိုတော့အရာဟာဘယ်ဟာမှန်းသိဖို့မလွယ်ဘူးကြားဘူးတဲ့အကျင့်တွေဖြစ်တဲ့ရေငုပ်မီးလုံတုံးခုံစဲခွက်အစရှိတဲ့အကျင့်တွေပဲလို့ကောက်မိတတ်ကြတယ်စကားလုံးတစ်လုံးရဲ့စုလို့ချက်သိဖို့မှာစကားလုံးတရားနဲ့တစ်ခုလေသိယုံနဲ့မလုံလောက်ဘူးစကားလုံးကိုပြောသူရဲ့ခေတ်ကာလနဲ့အလုတ်ကိုင်းဆိုတဲ့သူတို့ဘဝတွေကဘဝတွေကသိမြင်ဖို့လိုတယ်ဒါမှပဲအဲ့ဒီစကားရဲ့အဘိဓိပ္ပာယ်ကိုဖော်နိုင်မယ်အခုအတ္တကိလမထာနေယောဂါဆိုတဲ့စကားလုံးရဲ့စုလို့ချက်သိဖို့မှာလေပြင်ဆောက်ဝဲကြီးတို့နဲ့ဖျားတို့အတူတကွနေခဲ့ကြတဲ့ကာလနဲ့သူတို့ဘဝတွေကိုကြည်ကြရမှာဖြစ်တယ်။အဲ့ဒီကာလကကိုပင်မန်းအောင်ဘလူတွေကျင့်ကြတယ်လေ။သူတို့ကတော့ဘာတွေကျင့်ကြတယ်လေ။ဒါတွေကိုလေ့လာရမယ်။ဖျားထုတ်ပတ်တိကိုပြန်ကြည့်ရင်ဖျားဟာဖျားဖြစ်ရခြင်းလို့တောထွက်လာခဲ့တာတွေ့ရမယ်။တော်ရဲရောက်တော့သူ့အဖို့ကိုပြန်လွတ်လိုက်ပြီးသူတို့စဉ်ဖြစ်နေတော်ရဲမှာရက်တန်ကြတဲ့အထိတယောက်တည်းနေခဲ့တယ်။နောက်မှာအဲ့ဒီမင်းမဝေးမှာရှိတဲ့တရားစခန်းဖြစ်တဲ့အာထာရစီမှာနေယူကျင့်သုံးခဲ့တယ်။နောက်တစခန်းဖြစ်တဲ့ဥဒကစီမှာနေယူခဲ့တယ်။အဲ့ဒီကထွက်ခွာပြီးပြင်ဆောက်ဝဲကြီးတို့ကိုအလုတ်ကျွေးပြူတာပြင်ဆောက်ဝဲကြီးတို့အလုတ်ကျွေးပြူတာခံပြီး
အပြင်းထန်ပွားများနေခဲ့တယ်။ဒီထုတ်ပတ်တွေကိုကြည့်ရင်ရေငုပ်ပြီးလို့အဆရှိတာတွေမပါတာတွေ့ရမယ်။ပြီးတော့အထုတ်ပတ်ထဲကအကျင့်တွေဟာကိုပင်မန်းခံအကျင့်တွေဖြစ်တာလည်းတွေ့နိုင်တယ်။အဲ့ဒီအကျင့်တွေကိုပဲအတ္တကိလမထာညောကတွေလို့ခေါ်ပြောတာဖြစ်မယ်။ဖြစ်တယ်အဲ့ဒီအကျင့်တွေဟာကိုပင်မန်းမှုဖြစ်စေတဲ့အကျင့်တွေမဟုတ်ဘူးထင်ရင်အဲ့ဒီအကျင့်တွေကျင့်နေသူရဲ့အနေအထားကိုပြန်ကြည့်ပြီးစစ်ဆေးရမှာပဲ။ဖခင်ဟာအဲ့ဒီအကျင့်တွေကျင့်ပြီးအယိုးပေါ်အရင်တင်အသက်ငင်နေတဲ့အဖြစ်ဖြစ်နေတယ်လို့အထုတ်ပတ်မှာအထင်ရှားပဲသိကြပြီးမဟုတ်လား။ဘဝရဲ့သဘောတရားဒါကအစာဖြတ်ကျင့်လို့ဖြစ်တာပါလို့အကြောင်းပြမလား။အစာမစားတာဟာသဘောတရားမဟုတ်ဘူး။လက်တွေ့လို့ရဘဝတစ်ခုပဲဘဝဟာသဘောတရားမရှိပဲဖြစ်တာမဟုတ်ဘူးအဲ့ဒီဘဝရဲ့သဘောတရားဟာပါလေဒါကိုလည်လာရလိမ့်မယ်ဖရာဟာနေဝတင်ညာနာတင်ညာဆိုတဲ့အယူပါဇံကိုအပြည့်အဝခံစားနေတယ်ဒီလိုပြောရမယ်ဒီတင်ကြားလည်လာထားတာအဲ့ဒီအဖြစ်ဖြစ်တယ်အဲ့ဒီရောက်တာဟာလောကမှာတော့အမြင့်ဆုံးကိုရောက်တာပဲလောကမှာဒီထက်လွန်တဲ့ပွားများစရာမရှိဘူးဒီရောက်ပြီးတဲ့သူကဒီထက်အောက်ကိုဆင်းပြီးလိလာပွားများစရာလည်းမရှိဘူးဒါကိုနောက်မှနည်းနည်းပေါ်လွင်အောင်လိလာရမယ်ဒီတော့ဖျားလောင်းဟာဒီနေဝတင်ညာနာတင်ညာဆိုတဲ့အယူပါဇံကိုပဲပွားများအထုတ်နေတယ်ဆိုတာယုံမှတန်တရားဖြစ်စရာမရှိဘူးပေါ့ဒါအတည်ပြုရင်ရှစ်ဆက်စဉ်းစားစရာရှိလာပြီအယူပါဇံဟာဘေးရာဝိရာကလုတ်တယ်ဘေးရန်လို့တတ်မှတ်တယ်လို့ဆိုလိုပါတယ်အာယုဘယုမဲ့အာယုကိုအတွေးခေါ်လို့သူရဲ့ဝိယာကဟာယုတ်အာယုမှာပဲအာယုဘပုဂ္ဂိုလ်ကယူပကိုဝိယာကလုတ်တာပဲယူပဆိုတာအစာစာတွေလည်းပါတာပေါ့ဒီတော့သူအစာအစာမစားတာဟာအာယုဘဆန်ကြောင့်ဖြစ်တာပဲနင်းနေစားတာဟာမစားမဖြစ်သေးလို့ပဲလူဒီလိုမစားပဲပြေလူမျိုးပါဖြစ်နေတာကိုပင်မန်းမှုနောက်လိုက်ကျင့်နေတာပေါ့ဒီတော့အာယူပဟာကိုပင်မန်းမှုအကျင့်ဖြစ်တယ်ဆိုတာသိတာတာပဲအတ္တကိလမထာညောကအကျင့်အရာကိုရေငုပ်မင်းလုံးအစရှိတာတွေလောက်ကောက်ဖို့မဟုတ်ဘူးကာမကိုလွန်တဲ့အကျင့်တွေအားလုံးကောက်ရလိမ့်မယ်လောကမှာကာမရေကာမကိုလွန်တာတွေကယူပါယူပရေလို့ပဲရှိတယ်ကာမအရာကတော့ကာမဒုက္ခလိကညောကအဖွင့်လွတ်ခဲ့တဲ့အတိုင်းသိရမှာပဲယူပနဲ့အာယူပယူပနဲ့အာယူပဖြစ်တယ်ယူပယူပကတော့နည်းနည်းသိအောင်လုပ်ရမယ်ကာမကလွတ်အောင်လုပ်တဲ့လောကအလုတ်ဟာယူပနဲ့အာယူပအလုတ်ဖြစ်တယ်အဲ့ဒီအလုတ်တွေဟာအတ္တကိလမထာညောကအလုတ်တွေပဲဒါကြောင့်အတ္တကိလမထာညောကကိုလိလာတဲ့အခါယူပနဲ့အာယူပကိုလိလာရတာဖြစ်မယ်ဆက်စုပ်ရှင်ရှားဝေးရယူပနဲ့အာယူပဟာလူတွေကအမျက်တနှိုးထားတဲ့အရာတွေဖြစ်နေတယ်ဖះကတော့အရာတွေကိုဒုက္ခတရားတွေဆိုပြီးအပြစ်ကြီးကြီးပဲတင်ခဲ့တယ်။ဖះအနေနဲ့ယူပအယူပတွေဟာပွားများစရာတွေမဟုတ်ဘူးဆက်ဆုပ်စရာတွေပဲဖြစ်တယ်။ကာမဟာဘဝဖြစ်တယ်လို့ယူပအယူပလည်းဘဝပဲဖြစ်တယ်။ဘဝ၃ပါးပေါ့ဒီဘဝတွေမှာဘယ်ဘဝကမှသာအပြစ်ရှိတယ်ဆိုတာမဟုတ်ဘူးအားလုံးပဲအပြစ်ရှိတယ်လို့ပြောခဲ့တယ်။တနည်းအားမဆိုရင်ဖះဟာဘဝကိုကျင့်ကြီးနဲ့ခိုင်းနိုင်ပြခဲ့တယ်ကျင်ကြီးဟာယွန်စရာစရာဖြစ်တယ်ဘုသူကျင်ကြီးကတော့ယွန်စရာမဟုတ်ဘူးပြောစရာမရှိဘူးလူငွေရဲ့ကျင်ကြီးလိုပဲလူချမ်းသာရဲ့ကျင်ကြီးရှင်ဘရင်ရဲ့ကျင်ကြီးတွေလည်းယွန်စရာပဲဖြစ်တယ်ကျင်ကြီးမှာအယုတ်မြင့်မရှိဘူးအလုံးယွန်စရာပဲဖြစ်တယ်လို့ဖျားပြောခဲ့တယ်ဒီတော့ယူပနဲ့အယူပဟာကောင်းမွန်တဲ့အရာတွေမဟုတ်ကြဘူးပြစ်ပယ်ရမယ့်အရာတွေပဲဖြစ်ကြတယ်ဒါကြောင့်အတ္တကိလမထာညောကအကျင့်မှာဒါရီကိုအရောက်ောက်ရမှာဆိုတာထင်ရှားတယ်။ဒါကြောင့်အတ္တကိလမထာညောကရဲ့အဓိပ္ပာယ်အဖွင့်အဖြစ်နဲ့ယူပနဲ့အယူပဓမ္မတွေကိုအကျေတဝင့်သိအောင်လေ့လာကြရမယ်။ယူပပထမဆုံးယူပအကြောင်းလေ့လာကြရအောင်။ယူပကိုလူတွေအတော်များများမသိကြဘူး။မလုပ်ဘူးသူတွေမသိတာသာမကလုပ်နေသူတွေလည်းလုံနေတာယူပပဲလို့မသိကြဘူးယူပရဲ့အဓိကယန္တုဟာကာမတင်ညာပဲဖះကယူပဟာတင်ညာမူဝိယာကလုတ်တယ်လို့ဟောပြောခဲ့တယ်ဟုတ်တယ်ယူပတရားကိုပွားများကြတဲ့သူတွေဟာတင်ညာကိုပဲအဓိကခွာကြတယ်တင်ညာဆိုလို့မရှင်းမလင်းမဖြစ်ပါနဲ့စိတ်ကူးအတွေးတွေကိုပဲတင်ညာလို့ပြောလိုက်တာပါစိတ်ကူးတယ်ဆိုတာအမှန်ဟောင်းတင်ညာကိုခေါ်တာပဲ
စိတ်မကူအောင်နေတာဟာယူပတရားရဲ့အဓိကအကျင့်ဖြစ်တယ်။ဒါကိုယူပတရားလို့ဘာကြောင့်ခေါ်ရတာလဲဆိုရင်တော့စိတ်မကူပဲနေနိုင်မှုရုပ်ပစ္စည်းတစ်ခုခုအပေါ်မှာစိတ်ကိုဝင်စားထားတာဝင်စားထားလိုက်တယ်။ဒီလိုယူပမှာစိတ်ကိုချုပ်ထားလို့ဒီလုပ်ငန်းကိုယူပတရားလို့ခေါ်တာပဲ။ဒီနေရာမှာရုပ်မှာစိတ်ကိုချုပ်ထားတယ်ပြောတော့ရုပ်ဆိုတာကိုနည်းနည်းရှင်းဖို့လိုမယ်။မရှင်းရင်ရုပ်နဲ့ကာမမကွဲပြားပဲဖြစ်မယ်။ကာမအရာကိုအာယုံ၅ပါးပဝန်းကျင်တရားတွေကောက်ခဲ့တော့အဲ့ဒီအာယုံ၅ပါးလဲရုပ်မဟုတ်လားလို့မေးချင်လာမယ်။အာယုံ၅ပါးဟာရုပ်တွေဖြစ်တယ်။ကာမလို့အရာကောက်ခဲ့တာကအဲ့ဒီရုပ်တွေကိုပဲလိုလားသူကလိုလားတဲ့စိတ်ကူးနဲ့အတက်တွင်းစိတ်ကူးကြည့်လိုက်တော့ရုပ်ဟာရုပ်သက်သက်မနေတော့ပဲအည်သွေးတွေတက်ဝင်ရှင်တန်လာတယ်။ဒါကြောင့်အဲ့ဒီရုပ်ကိုပဲကာမလို့ပြောရတာဖြစ်တယ်။ဒါလည်းနည်းနည်းရှင်းမှလင်းလိမ့်မယ်။ယူပဟာသူ့တဘာဝအတိုင်းတူနေတာပဲ။ဒါပေမဲ့ရုပ်အာယုံကိုယူသူကအမျိုးမျိုးစိတ်ကူးတယ်။အဲ့ဒီရုပ်တဘာဝကိုလူလားအပ်တဲ့ရှုတော့မလူလားအပ်တဲ့ရှုတော့နဲ့အခြားတောင်းမျိုးစုံကနေလှည့်ပြီးလေ့လာတယ်။အဲ့ဒီအခါမှာရုပ်ဟာသူ့တဘာဝအတိုင်းမနေတော့ဘူးရှင်တန်လှုပ်ရှားလာတယ်။ဒီလိုရှင်တန်လှုပ်ရှားလာလို့ရုပ်ကထွက်လာတဲ့အရေးသွေးဟာကာမပဲ။ကာမဆိုတာလူချင်းစရာရဲ့အမည်ဖြစ်တယ်။ဒီမှာမလူလားတာလေးကာမလို့သိပေးရမယ်။မလူလားဘူးဆိုတာလူလားမှုနည်းတာရဲ့နာမည်ပဲဖြစ်လို့ပဲ။ဒီတော့ရုပ်တွေရဲ့အရေးသွေးတွေဟာလူကိုလူလားစရာမလူလားစရာတွေဖြစ်စေတယ်။အဲ့ဒါတွေကိုပဲကာမလို့ခေါ်တာပဲ။လူတလေဟာရုပ်တွေကိုကြည့်ပေမဲ့ရုပ်တွေကိုမမြင်ဘူးအဲ့ဒီရုပ်တွေရဲ့အရေးသွေးတွေကိုပဲမြင်တယ်ငွေးစားကတော့ရုပ်ပဲမြင်မှာပါပဲရုပ်ပဲမြင်တဲ့အတွက်အတိတ်ပဲမရှိဘူးဆိုပြီးရုပ်ရဲ့အရေးသွေးတွေကိုတိတက်အောင်သင်ရတယ်ဒါကမေမေဒါကဖေဖေဒါကမမန်ဒါကဤဤရုပ်တွေကိုပဲလူကြီးခွဲခြားပြီးကသဘောတိနေတယ်လို့သိအောင်သင်ကြားလေ့ကျင့်ပေးတာခံရတယ်နောင်ခါမှာလေ့ကျင့်တာအောင်ပြီးရုပ်တစ်ခုခုတွေ့ရင်ရုပ်အတိုင်းမထားတော့ပဲဘာရည်သွေးတွေရှိတယ်လဲပဲလေ့လာတော့တယ်။ဒီလေ့လာမှုတွေပေါက်သွားတော့ရုပ်ကိုတွေ့တဲ့အခါရုပ်ကိုမသိတော့ပဲရုပ်ရဲ့ရည်သွေးကာမပဲသိတော့တဲ့အကြည့်ဖြစ်လာတာဖြစ်တယ်။ရည်တဲကရွှေငါးကိုကြည့်သူဟာရည်ကိုတွေ့ပေမဲ့ရည်ကိုမသိတော့ပဲရွှေငါးကိုပဲသိနေတော့တယ်လို့ပဲဖြစ်တယ်။လူရပဝင်းကျင်လောကရုပ်တဘာဝကြီးကိုကုလူအင်းနဲ့ကြိုက်မကြိုက်ကြည့်လာကြတယ်ဒီလိုကြည့်တဲ့အောင်လဲចောင်းကြီးတွေတက္ကသိုလ်ကြီးတွေဖွင့်ပြီးလေ့ကျင့်သင်ကြားပေးနေကြတယ်ဒါဟာသူတို့ဘဝတဝင်ရှင်တန်ရေးရဲ့အရေးပါတဲ့လုပ်ငန်းဖြစ်တယ်ဒါပေမဲ့ဒီတဝင်ရှင်တန်လာတဲ့ရုပ်တွေကပဲလူတွေကိုချမ်းသာတာမကပဲဆင်းရဲဒုက္ခတွေလည်းပေးလာတယ်ကာမဟာလူတွေအတွက်ချမ်းသာစေတယ်လို့ဆင်းရဲစေတာလည်းဖြစ်တယ်ဒါကိုလူတချို့သိလာကြတယ်တိတူရီယာကာမနယ်ကိုစွန့်ခွာထွက်သွားလို့ကြတယ်။ကာမကရတဲ့ချမ်းသာနဲ့ဆင်းရဲဟာမမျှဘူး။ဆင်းရဲကများတယ်လို့အပြစ်မြင်ကြတယ်။တိတူရီယာကာမနယ်ကိုကြောခိုင်းမှုကာမတင်ညာတွေကိုဖျက်တောက်တာတွေလုပ်ကြတာပဲ။ဖျက်တောက်တဲ့အခါစိတ်ကူးတာကိုအပြစ်တင်တာပဲ။စိတ်ကူးတာဟာရုပ်ကိုအသက်ဝင်စေတာပဲ။အသက်ဝင်တဲ့ရုပ်တွေရဲ့ပြုစားခံရလို့ငါတို့ဆင်းရဲခံကြရတာဖြစ်တယ်။ဒီလိုမစင်းရဲအောင်ရုပ်တွေအသက်မဝင်အောင်လုပ်ရမယ်အသက်မဝင်မှုစိတ်မကူးရဘူးစိတ်ကိုအာယုံတစ်ခုမှပဲထပ်လုပ်ရမယ်မြင်ရင်မြင်တာပဲရက်ကြားတာနမ်းတာစားတာတွေ့တာတွေဟာလည်းဒီနေရာမှာပဲရက်ရမယ်ဒီလိုသုံးသပ်ပြီးဒီလိုပဲလုပ်ကြတယ်ဒါတွေဟာရုပ်တွေကာမတက်ဝင်မလာအောင်လုပ်နေပဲစိတ်မကူးရင်အာယုံထံအင်္ဂါမှာထင်လာတဲ့အာယုံတွေဟာရုပ်တွေပဲဖြစ်နေပါလေဒါကြောင့်စိတ်မကူးတဲ့လုပ်ငန်းဟာရုပ်ကိုရုပ်အတိုင်းကြည့်ရှိဖို့လုပ်တဲ့လုပ်ငန်းဖြစ်တယ်။ဒါကြောင့်ဒါကိုယူပလုပ်ငန်းလို့ခေါ်ရတာဖြစ်တယ်။ဒီတော့ယူပလုပ်ငန်းရဲ့အဓိကလုပ်ွက်ဟာစိတ်ကိုမကူးစေတာပဲဖြစ်တယ်။ရုပ်ကိုအဖေဖြစ်ဖို့အမေဖြစ်ဖို့ရန်သူဖြစ်ဖို့မိတ်ဆွေဖြစ်ဖို့မှာစိတ်ကူးရတယ်။စိတ်မကူးပဲဒါရီအလိုလိုမဖြစ်ကြဘူးမသိဘူး။ဒါရီဘာမှမသိရင်စိတ်မရှုပ်ဘူးစိတ်ရဲစရာလည်းမဖြစ်ဘူးငြင်းအေးဒါကြောင့်ဒီလိုနေတာမှန်တယ်ဒါပဲကောင်းတယ်လို့သတ်မှတ်ပြီးဒါကိုကျင့်ကြတာပဲဒီလုပ်ငန်းလုပ်သူဟာဉာဏ်တွေနဲ့အစစ်စင်ထွက်တယ်ပထမမှာရုပ်ကိုစိတ်သွင်းထားသူဟာရုပ်ကိုကာမနဲ့တီးခြားဖြစ်ကြောင်းသိမြင်လာတယ်ကာမမဖက်တက်တက်ရုပ်အဖြစ်ကိုအာယုံယူနိုင်လာတဲ့အခါအဲ့ဒီရုပ်ကိုကာမနဲ့တီးခြားဖြစ်ကြောင်းလည်းသုံးသပ်နိုင်လာတယ်ပ
ီးဟိုကာမမထက်တဲ့ရုပ်တက်တက်ဟာနှစ်သက်စရာလေးဖြစ်တယ်ချမ်းမြေ့တာလည်းဖြစ်တယ်အပြင်ပပယောကအပူးဝင်မခံရပဲစိတ်ဟာတည်ကြည်ပြီးပဲနေတယ်ဒီအင်္ဂါတွေနဲ့ပြည့်စုံနေသူဟာယူပပထမဆံဝင်စားနေတာဖြစ်တယ်ယူပဘာဝနာကိုကြွားနေတာပေါ့ဒီထက်တဆင့်တက်လာတော့ရုပ်နဲ့ကာမကိုခွဲရတာလုံမနေတော့ဘူးအလိုလိုကွဲနေတယ်ဒါကိုပဲသုံးသပ်နေတယ်သုံးသပ်ဖန်များတော့ရုပ်ကိုကာမဖြစ်လာအောင်လုပ်တဲ့သဘောတွေတည်လာတာပဲဒီလိုသိရတာကလည်းနှစ်သိမ့်မှုတွေချမ်းမြေ့မှုတွေစိတ်တည်ငြိမ်မှုတွေဖြစ်ကြပါတယ်ဒီထက်တဆင့်တက်တော့ရုပ်မှာကာမမရှိတော့ကာမရှိတဲ့အပြစ်တွေမြင်ပြီးအဲ့ဒီအပြစ်တွေရဲ့ဘေးရန်တွေအပြစ်အနာစာတွေကိုပုံမူသိမြင်ပြီးဒီရုပ်မှာပဲထာဝရနေပြီးကာမကလွတ်လိုတာတွေရုပ်ကကာမမဖြစ်အောင်ဆင်ကျင်တာတွေလှုပ်လာတယ်ဒီခါမှာနှစ်သိမ့်မှုချမ်းမြေ့မှုနဲ့တည်ငြိမ်မှုတွေလည်းဖြစ်တယ်ရုပ်မှာစိတ်မကူးပဲအတော်နေနိုင်လာတဲ့အခါစိတ်ကူးရဲ့ဒုက္ခပေးပုံကိုအပြည့်အဝမြင်ပြီးချမ်းမြေ့မှုတည်ငြိမ်မှုနဲ့ပဲရုပ်မှာစိတ်ကိုကတ်ထားလာတယ်။နောက်ဆုံးမှာတော့စိတ်ကူးဟာလုံလုံရရမရှိတော့ပဲရုပ်ကိုရုပ်တိုင်းနေမှုအတွက်အာမထုတ်ပဲသူ့အလျော်အလျောက်တည်ငြိမ်ပြည့်ဝသွားခဲ့တယ်။ဒါဟာယူပဇံစင့်ပွားပုံနဲ့ဉာဏ်ဆက်တစ်ချက်ဝင်ပုံဖြစ်တယ်။ယူပတရားများများအာထုတ်သူတွေဒါကိုကြိုဖျက်ကြရတယ်။အသေးစိတ်တိလိုက်သူလည်းတိမယ်မတိသူလည်းရှိတယ်ရှိမယ်တိသူရောမတိသူပါအားလုံးဒီလိုပဲအတိညာတွေရွှေ့ပြောင်းဖြစ်ပွားသွားကြရတယ်။အာယုံတွေကိုအရေးချင်းတွေထွက်လာအောင်မြင်လာဟာအပြစ်ရှိတယ်လို့အကျိုးလည်းရှိပါတယ်။အကျိုးရှိလို့လည်းကြောင်းတွေဖွင့်ပြီးတင် जा ပေးကြရတာဖြစ်တယ်။အပြစ်ရှိလို့လည်းနှီးငွေရုံးကန်ကြရတာပေါ့။နှီးငွေသူတွေကအာယုံတွေရဲ့အရေးသွေးတွေကိုတတ်ပြစ်တော့ဒီရည်သွေးတွေကာမတွေကပေးမဲ့ဒုက္ခမပေးနိုင်တော့တဲ့အတွက်ငြင်းအေးတာပေါ့ဒါပေမဲ့ချွတ်တဲ့သွားတဲ့အပြစ်တွေလည်းပေါ်လာတာပေါ့အပြစ်တွေကတော့ယူပစိတ်တွေဖြစ်တဲ့အခါလူဟာအယုတ်ကြီးလို့ဖြစ်သွားတယ်မရှင်တန်တော့ဘူးသူမျက်စိကကာမတွေဖြစ်တဲ့ဒါမင်းအဆအဆတွေကိုမမြင်တော့ပဲရုပ်တွေပဲမြင်နေတာကြောင့်ကားပေါ်မြားပေါ်ထားရမယ်တုတ်ပြန်ရမယ်မျက်နှာမရှိတော့တာကြောင့်ပဲပြီးတော့သူ့မှာနှာခေါင်းရှာအရေးပြအာယုန်ထဲအင်္ဂါတွေကိုအလုတ်ကောင်းကောင်းမလုတ်စေတော့ဘူး။အနက်အရသာအတွေ့ဒါတွေကိုလည်းအကောင်းဆိုးသဘောမှာမထားတော့ဘူး။ဒါကြောင့်ဒါတွေနဲ့ဆက်လို့လည်းတုံ့ပြန်မှုတွေကင်းနေတယ်။ပြီးတော့ဒီသူမှာအကောင်းဆိုးအကျိုးပြစ်တွေခွဲခြားတိတာတွေလည်းမရှိတော့ဘူး။ကောင်းမှုဆိုတာဘာလဲမကောင်းမှုဆိုတာဘာလဲလို့ဖြစ်လာတယ်။လူလောကမှာအကောင်းနဲ့အဆိုးကိုမခွဲတတ်တော့ဘူး။စိတ်ကူးတာဟာမကောင်းတာလို့ပဲသူသိတော့တယ်။ရုပ်တွေကိုစိတ်မကူးပဲရုပ်တိုင်းသိတာပဲကောင်းတယ်လို့သိတယ်။နောက်ဆုံးမှဒီသူဟာလူရဲ့ဆောင်ရံနဲ့ရှောင်ရံကိုလည်းအလေးမမူတော့ဘူး။သူနေခြင်းလိုနေတယ်။အဲ့ဒီမှာသူဟာစီးပွားကြီးပွားတွေပြက်လာတယ်။နောက်ဆုံးလူတွေရဲ့ကြောခိုင်းတာခံရသူဖြစ်လာတယ်။ဒါဟာယူပဝါဒီတယောက်ရဲ့ရေဝရလက္ခဏာဖြစ်တယ်။ဒီလက္ခဏာအနည်းနဲ့ညာပေါ်တဲ့ယူပဝါဒီလက္ခဏာမှုအတိတ်နဲ့တွေအမျိုးမျိုးတော့ရှိနိုင်တယ်။ဒီသူအလုံးဟာကိုယ့်ကိုယ်ကိုပင်မန်းစေသူတွေကြီးပဲဖြစ်ကြတယ်။ကဘာပေါ်မှာကတခြားယူပဝါဒီတွေကိုကြည့်ရင်ဒီလက္ခဏာတွေတွေ့ကြရမှာဖြစ်တယ်။အနည်းဆုံးကိုကျိုးစွန့်အကျင့်ကိုအနစ်နာခံအကျင့်တွေရှိကြတာလောက်ကိုတွေ့သိနိုင်ကြမှာဖြစ်တယ်။ကျန်တဲ့သဘောတရားတွေကိုကြည့်တတ်တဲ့မျက်စိရှိရင်အထင်သာမြင်ရမှာဖြစ်တယ်။ဒါရီယာယူပဝါရီရဲ့အပြစ်အနာစာတွေပါပဲဒီအပြစ်အနာစာတွေကြောင့်ရုပ်ခြေကျင့်သူဟာကိုယ့်ကိုယ်ကိုပင်မန်းမှုနောက်လိုက်ကျင့်တဲ့အကျင့်လို့ပြောရတာပါပဲတင်ဆောက်ဝဲကြီး9ဦးနဲ့ဖရားဟာအရင်ကဒါရီကိုကျင့်ခဲ့ကြတယ်ဒါရီဟာတရားကျင့်သူတွေရှောင်ရမာရီလို့ပြောနေတာပဲဒါကြောင့်အတ္တကိလမထာလူယောဂရဲ့အရာကိုယူပဆန်လုပ်ငန်းတွေလည်းပါတယ်လို့သိပေးကြရမှာဖြစ်တယ်တရားဟာလူလောကရဲ့အကောင်းဆုံးကြီးအေးလွတ်မြောက်မှုကိုဖော်ဆောင်ရမှာဆိုတော့ဒီလိုဝင်းကျင်ကိုလူမထင်မဲအတိတ်ပဲမဲ့မြင်နေတဲ့လုပ်ငန်းဟာမဆောင်မဖြစ်တဲ့လုပ်ငန်းဖြစ်တာမလွဲပဲပေါ့အာယူပါဇံအာယူပါဇံလည်းဒီလိုပဲဖြစ်တယ်ဒါလည်းလေ့လာကြမယ်အာယူပါဇံတရားရဲ့ကိုပင်မန်းအောင်အာထုတ်မှုအတ္တကိလမထာမျိုးယောဂဖြစ်ပုံပြောကြရအောင်အာယူပတရားဟာသူ့ရဲ့အမြင်ကိုမမှန်အဖြစ်ဆောင်မှုပဲဖြစ်တယ်။လောကမှာရှိတရားဟာယုတ်မဟုတ်ဘူးဒီလိုသူတို့မြင်တယ်။အာယူပတရားရဲ့ယံသူဟာယုတ်ပဲ။အာယူပဝါဒီတရားယုတ်ကိုဆက်စုပ်တယ်။
ဒုက္ခဆင်းရဲဒုက္ခပဲဒါကြောင့်သူတို့ကရုပ်ကိုရှုံမုန်းကြတယ်သူတို့ကရုပ်ကိုမြင်နေခြင်းဟာအမြင်မှားခြင်းလို့သတ်မှတ်တယ်ဒီလိုအမြင်မှားသူဟာဒုက္ခရောက်သူပဲဒါဟာအယူပဝါရီရဲ့တဒ္ဒနာပဲအယူပဝါရီရဲ့အလုတ်ဟာရုပ်တွေအရှိဖြစ်မြင်နေမှုကလွတ်ရေးအလုတ်မှန်သမျှတွေဖြစ်တယ်အဲ့ဒီအလုတ်ဟာပုံစံမျိုးမျိုးရှိမယ်ဒါတွေအနည်းပါးလောက်ထုတ်ကြည့်ကြမယ်အထေဝိတုပစ္စည်းတစ်ခုကိုစိတ်ဖြာလိုက်ပြီးအစိတ်ပိုင်းတစ်ခုတိုင်းဟာအထေဝိတုဖြစ်တက်ရောက်ခြင်းမရှိပုံကိုကြည့်မယ်ဒီလိုကြည့်ရင်အထေဝိတုပစ္စည်းဟာတာဝန်ခံမဲ့အရာမရှိပဲဖြစ်သွားမယ်ဒီတော့အထေဝိတုပစ္စည်းဟာတကယ်အရှိအဟုတ်ကပြုတ်ကျပျောက်ကွယ်သွားတာခံရမယ်ပုံစံအားဖြင့်တောဆိုပါဆိုတောဟာတစ်ပင်ကြီးတစ်ပင်ငယ်နဲ့နွေပင်ချုပ်ပင်တွေရဲ့စုပေါင်းနေတဲ့အဖြစ်ရဲ့အမည်ဖြစ်တယ်။တစ်ပင်တစ်ပင်တိုင်းဟာတောဆိုတဲ့အဖြစ်တာဝန်မယူနိုင်ဘူး။နွေပင်ချုပ်ပင်တွေတဲကတစ်ပင်တိုင်းဟာလည်းဒီလိုပဲတောအဖြစ်ကိုတာဝန်မယူနိုင်ကြဘူး။ဒီတော့တောဆိုတာကိုင်စန်းညွန်ပြစရာအထယ်တဲ့အဖက်ရှိတဲ့အရာမဟုတ်ဘူးလို့ဖြစ်သွားတယ်။ဒီတော့တောဆိုတာဟာပြောယုံတာပြောလို့ရတဲ့အရာဖြစ်အတိမတ်ပြုရမလို့ဖြစ်တယ်။ဒီလိုဖြစ်တော့တောဆိုတာတကယ်ရှိတဲ့အရာမဟုတ်ဘူး။ပြောယုံတာပြောရတဲ့အရာဖြစ်တယ်။စိတ်ကူးနဲ့လှုပ်ထားတဲ့အရာသာဖြစ်တယ်လို့မှတ်ချက်ချရတယ်။တခြားရှိရှိသမျှအရာဝတ္ထုမှန်သမျှတွေလည်းဒီလိုပဲဖြစ်တယ်။အရာဝတ္ထုတိုင်းဟာအစိတ်တွေရဲ့အစုလေးကြီးဖြစ်တယ်။အစိတ်တွေကိုစုထားတာမဟုတ်တဲ့အရာဝတ္ထုဆိုတာပြကြရာမရှိဘူး။ပရမတ်တရားတွေတောင်အစိတ်တွေရဲ့အစုတွေပဲဖြစ်တယ်ဒါလည်းနည်းနည်းကြည့်ကြရအောင်ရုပ်တက်တွေထဲမှာထင်ရှားတဲ့မဟာဘုဒ္ဓကြီးတစ်ပါးဖြစ်တဲ့ပထဝီကိုကြည့်မယ်ပထဝီဟာသူတစ်ပါးရဲ့နေလို့မရဘူးကျန်ဘုဒ္ဓတွေဖြစ်တဲ့အာဘောတေဇောဝါယောတွေနဲ့တွဲနေရတာပဲအဲ့ဒီအတွဲအဖို့တွေမရှိရင်ပထဝီမရှိတော့ဘူးကျန်တဲ့ရုပ်တွေလည်းဒီလိုပဲသူဘာသာသူဖြစ်တည်နေနိုင်တဲ့ရုပ်တက်ရဲ့လို့မရှိဘူးနံပရမတ်တွေလည်းဒီလိုပဲပေနန္ဒတားကလေးတစ်လုံးမှသူဘာသာသူဖြစ်ထွန်းရက်တည်ပြီးပြက်ပြုံးသွားတယ်လို့မရှိဘူးတခြားမပြည့်စုံသေးတဲ့အစိတ်ပိုင်းတွေစုဝေးတည်ရှိနေတာတွေကြီးဖြစ်တယ်။ဒါကြောင့်နောက်ပရမတ်တွေလည်းအရှိမဟုတ်ဘူးဒီလိုဖြစ်တော့လောကကြီးဟာချီးနီးဖြစ်တယ်အနတ္တဖြစ်တယ်ပေါ့အပြက်ကြီးလည်းဖြစ်တယ်မိစ္ဆာလည်းဖြစ်တယ်ဘာမှလုပ်ဖို့မကောင်းတဲ့ဆင်းရဲကြီးလည်းဖြစ်တယ်ဒုက္ခဖြစ်တယ်ပေါ့အာယူပဘာဝနာလုပ်ငန်းအယူပဓမ္မကျင့်ကြံကြသူတွေဟာအယူပဘာဝနာလုပ်ငန်းဖြစ်ဒီလိုတွေလုပ်ကြတယ်ပထမဆုံးသမုဒိသစ္စာတရားဖြစ်တဲ့အထေဝိတုပစ္စည်းမှန်သမျှကိုပရမတ္ထသစ္စာဖြစ်အောင်တည်ယူခွဲကြတယ်ဒီလိုလို့ရုပ်တက်နံတက်အထိခွဲကြလာပြီးအဲ့ဒါတွေနောက်ထပ်ခွဲလို့မရတဲ့သဘောလေးတွေလောက်ပဲရှိနေတဲ့အထိမြင်တဲ့အခါမှအဲ့ဒီသဘောဓာတ်ကလေးအဲ့ဒီသဘောကလေးတွေမှာသူတို့အားနဲ့သူတို့ယက်တည်နိုင်အားမရှိပုံသူများကိုဖြစ်စေနိုင်အားလည်းမရှိပုံကိုသိအောင်လေ့လာကြဟုတ်တယ်ရုပ်တဲ့ဖြစ်ဖြစ်နံတဲ့ဖြစ်ဖြစ်ဘေပရမတ်ဓမ္မကိုဟာကိုယက်တည်အားမရှိဘူးကိုတော်မယက်တည်နိုင်ရင်သူများကိုချီမထားဖို့ဆိုတာပြောစရာမလိုအောင်ပဲဒါကြောင့်အဲ့ဒီပရမတ်ဓာတ်တွေကတခြားပရမတ်ဓာတ်တစ်ခုခုကိုလည်းယက်တည်အောင်တတ်ထိမရှိဘူးသူတို့မှာအတ္တတ္တိအတ္တနိယတ္တိတွေမရှိကြဘူးလို့ဆိုလိုတယ်အာယူပဓမ္မဘာဝနာပွားများနေသူတွေဟာဒီပရမတ္ထဓာတ်တွေရဲ့အတ္တနဲ့အတ္တနိယတ္တိမရှိကြပုံတွေကိုလေ့လာပြောဆိုကြတယ်ဒီတော့သူတို့ဟာဒီဓာတ်တွေအနတ္တတွေဖြစ်တယ်လို့မြင်လာကြတယ်ဒီဓာတ်တွေဟာဒီလိုအနှစ်မဲ့တွေဖြစ်မယ်ဆိုရင်အကောင်းတွေမဟုတ်ဘူးအပြက်တွေဖြစ်တယ်ဒီလိုလဲသိလာကြတယ်ဒီလိုဆိုရင်ကောင်းတဲ့ဟာတွေမဟုတ်ဘူးမလိုလားเสียဆင်းရဲဒုက္ခတွေဖြစ်တယ်ဒီလိုလဲမြင်ကြတာပေါ့အာယူပဓမ္မဘာဝနာသမားတွေဟာဒီလိုမြင်တော့ဒါတွေကိုချဲ့ပွားမြင်အောင်ခွဲခြမ်းစိတ်ပြာလေ့လာမှုဝိပဿနာကိုစူးစိုက်လုပ်တယ်ဒီတော့တိုးတက်သိမြင်မှုတွေဖြစ်လာတာပေါ့ပရမတ္ထဓာတ်တွေရဲ့လက္ခဏာတွေကိုသုံးသပ်ဆမှာတိတာယုံလောက်တွေ့ရပြီမဲ့တိုးတက်လေ့လာတဲ့အခါမှာတော့အနှစ်သာရမဲ့တဲ့သိမှုအစရှိတဲ့လက္ခဏာတွေအားဖြစ်ကြောင်းအကုန်ပေါ်လွင်လာတယ်ဒီလိုထင်လာတဲ့နောက်မှာပွားများနေတဲ့ယောဂီဟာအဖက်ဆဲစရာမရှိအောင်ပျက်စီးနေတဲ့အတွင်နဲ့အဲ့ဒီပရမတ္ထဓာတ်တွေကိုဉာဏ်မှထင်လာတယ်
dinao ma ro yogi athu tu a paramattha dhatwi hu chauk pwe ri lu myin bi di paramattha dhatwi ha be ani ri lu ati nyan phit la de paramattha dhatwi ye lakkhana ri tong tat bi so ro di ati nyan ri ga le ma lwe ma twi a set set phit ja ro la ko ati so ra yet ni la ma mho hout phe la naw so yin so ma sout do le shi do da ko ဒီတိုင်းမဲ့အာယူပဓမ္မဘာဝနာကိုပွားတဲ့ယောဂီဟာအရာဝတ္ထုတွေကိုစိတ်ဖြာပြီးနောက်ဆုံးအခြေခံတဘာဝတွေရောက်တဲ့အခါအဲ့ဒီတဘာဝရဲ့လက္ခဏာတွေစိစစ်ပြီးအနိစ္စအစရှိတာတွေသိမြင်သုံးသပ်လိုက်တာအခုအဆင့်50လောက်အထိမြင်ရမြင်လာခဲ့တယ်။လက္ခဏာတွေသုံးသပ်ပြီးသိမြင်တယ်အဖြစ်အပျက်တွေမြင်တယ်ပျက်စီးနေတယ်လို့မြင်တယ်ကြောက်စရာတွေလို့မြင်တယ်အနိယရှိတဲ့အရာဖြစ်တယ်လို့မြင်တယ်ဒီလိုပရမတ္ထဓာတ်တွေပေါ်မြင်လာတာပဲအာယူပဓမ္မဘာဝနာယောဂီဟာပရမတ္ထဓာတ်တွေပေါ်ဒီလိုမြင်တော့ဒီပရမတ္ထဓာတ်တွေကိုကြီးမြင့်စိတ်ပြတ်တယ်ဒီသိဉာဏ်ဟာလည်းဒီတိုင်းရက်တည်မနေပဲယောဂီကိုရှေ့ဘက်တွန်းပေးတယ်ကြီးမြင့်တဲ့ကိုဆက်ပွားတော့ဒီပရမတ္ထဓာတ်တွေကလွတ်မြောက်လို့လာတယ်လွတ်ချင်တော့လဲလူလင်ကြံစနီးလန်းရဆိုတဲ့အတိုင်းလူ့ဘုအထက်ထက်လေးလာရမယ်ဆိုတဲ့အသိဉာဏ်ရတယ်ဒီလိုလေးလာတဲ့ကျေးဇူးအဖြစ်နဲ့ပရမတ္ထဓာတ်တွေနဲ့ဆက်ပြီးဘယ်ဓာတ်ဟာဘယ်လိုကြောင့်ဖြစ်တယ်လို့ဓာတ်တစ်ခုတိုင်းရဲ့ဘဝကိုအပြည့်အဝနားလည်တဲ့အသိဉာဏ်မျိုးရလာတယ်ယောဂီဟာပရမတ္ထဓာတ်တွေရဲ့ဘဝတွေကိုအသိဉာဏ်လင်းပြီးနောက်မှာအဲ့ဒီပရမတ္ထတွေနဲ့မိအထင်ယံထင်တွေမထားတော့ပဲအလိုက်အလျော်အသိအတိုင်းကြောင်းကြမဲ့နေဖို့တည်လာတယ်ဒီလိုနေလာတော့ပရမတ်ဓာတ်တွေဟာသူ့အာယုံခံအင်္ဂါတွေရဲ့လွတ်နေတဲ့အာယုံမဟုတ်တော့ပဲထပ်သွားတဲ့အာယုံဖြစ်သွားတယ်။ဒါလေးကိုနည်းနည်းဖြန့်ကြည့်ကြအောင်လို့လား။ယောဂီရဲ့မနောဒွါရဟာပရမတ်ဓာတ်တွေရဲ့လက္ခဏာတွေဆိုလေအာယုံတွေရဲ့ခြင်ရာအာယုံခံအင်္ဂါဖြစ်တယ်။ပရမတ်တဲ့အာယုံတွေဟာအဲ့ဒီအာယုံခံအင်္ဂါတွေဖြစ်တယ်။တေကြေပြေပြုံးပျောက်ဆုံးသွားတဲ့အာယုံလားဟာပဲ။ယောဂီဟာဒီပရမတ်တရဲ့လက္ခဏာအာယုန်တွေကိုသူ့ရဲ့အာယုန်ခံအင်္ဂါနဲ့လိုက်တန်းပြေးတန်းလုပ်ပြီးဝင်စားနေခဲ့တယ်။ပထမအဲ့ဒီအာယုန်တွေကိုမြင်အောင်လုပ်တယ်။နောက်မြင်တော့အဲ့ဒီအာယုန်တွေကိုမုန်းတယ်။မုန်းလို့ဆက်လေ့လာလိုက်တော့ဒီအာယုန်တွေရဲ့ဘဝကိုအပြည့်အဝနားလည်သွားပြီးဒီအာယုန်တွေမှာစိတ်ဝင်စားစရာမရှိဖြစ်လာပြီးဒီအာယုန်တွေနောက်မလိုက်တော့ပဲဒီအာယုန်နဲ့အလျော်နေလာတယ်ဒီတော့ဒီအာယုန်တွေဟာအာယုန်ခံအင်္ဂါနဲ့ပြေးတန်းလိုက်တန်းလုပ်နေတဲ့အဖြစ်ရက်သွားပြီးအာယုန်တွေကိုအာယုန်ခံအင်္ဂါဟာဆက်မလိုက်တော့ဘူးအာယုန်ခံအင်္ဂါမှာလာတင်တဲ့အာယုန်ကလည်းအာယုန်ခံအင်္ဂါပေါ်မှာတေကြည်ပြည့်ပြုံးပျောက်ဆုံးသွားတယ်ဒီတော့အာယုန်ကိုပြန်ကြည့်ရင်အသေးကောင်အဖြစ်ပဲတွေ့ရတော့တာပေါ့အသေးကောင်အဖြစ်ဆိုတာအာယုန်မရှိနေတဲ့အဖြစ်ကိုဆိုလိုတယ်ဒီလိုအလျော်ထားတဲ့သူဟာအာယုန်ကိုအာယုန်အဖြစ်မတွေ့တော့ဘူးလာဟာပြင်ဖြစ်ပဲတွေ့ရတော့တယ်ဒီတော့အာယုန်ဟာဆုံးသွားတာပေါ့ပရမတ်တဲ့အာယုန်တွေကိုအိိဆအဆရှိတာတွေနဲ့လေ့လာသူဟာပထမမှာအဲ့ဒီအဖြစ်တွေမြင်တယ်နောက်အဲ့ဒီအဖြစ်တွေကိုမုန်းတယ်နောက်မှာတော့အဲ့ဒီအဖြစ်တွေဆုံးတော့တာပေါ့အသိဉာဏ်စစ်စစ်ကိုချုပ်လိုက်ရင်ဒီအသိဉာဏ်သုံးခုနဲ့ချုပ်ရမယ်ဒီဉာဏ်သုံးခုပေါက်သွားတဲ့အာယူပါဓမ္မကိုဝိပဿနာလုပ်တဲ့ယောဂီဟာလုပ်ငန်းပန်းနိုင်ရောက်သွားတာပဲသူ့မြင်ဟာအာလုံးပဲချုပ်ငြိမ်းနေတာကိုတွေ့နေမယ်အဲ့ဒီချုပ်ငြိမ်းနေချက်ကြီးတာပဲအရှိဖြစ်တယ်ကျန်တာတွေဟာအရှိတွေမဟုတ်ဘူးအရှိအောင်ထင်နေရတဲ့လှည့်စားမှုမာယာတွေဖြစ်တယ်ဒါတွေနဲ့နှိမ့်ညွတ်နေရတာဟာဒုက္ခဖြစ်တယ်ချုပ်ငြိမ်းမှုနဲ့နေရတာကဒုက္ခဖြစ်တယ်သူတို့ဒီလိုတွေခံယူသွားကြတယ်ဖြစ်ပြီးတဲ့ဓာတ်ပရမတ်တွေဟာဖြစ်ပြီးသွားကြပြီဖြစ်လို့မရှိတော့ဘူးမဖြစ်သေးတဲ့ဓာတ်ပရမတ်တွေကလည်းမဖြစ်သေးလို့မရှိသေးဘူးဖြစ်စဲဓာတ်ပရမတ်တွေကလည်းဖြစ်စဲမှာပဲကိုယ့်ဟာကိုယ်ဖြစ်နိုင်အားလည်းမရှိသူများကိုဖြစ်စေနိုင်အားလည်းမရှိလို့အရှိအဖြစ်အမှန်ရောက်တာမဟုတ်ဘူးဒီတော့ဓာတ်ပရမတ်တွေကိုရှုတဲ့ယောဂီဟာဓာတ်ပရမတ်အဖြစ်တရားတွေကိုအရှိအဖြစ်ကစိတ်သုံးနေတယ်လို့ဉာဏ်မှာစစ်စင်ကြဲကြဲချင်မြင်တာပေါ့အစုံအပိုင်းချမရှိနဲ့နေခြင်းဒီလိုမြင်လိုက်တော့ဒါကိုမပြောင်းမပြက်အောင်အားဆက်ရတာကလည်းဘာမှမရှိဘူးပြီးတော့ဒီမြင်ဟာပြောင်းလဲပြက်ပြုံးသွားမှုလည်းမရှိဘူးဒါကြောင့်ယောဂီဟာမပြက်စီးမကုန်ဆုံးတဲ့အရာကိုတွေ့ပြီးဘာအကြောင်းတွေနဲ့တိဆောက်ထားတာမှမဟုတ်တဲ့တရားတွေကိုတွေ့ပြီးပ
爸妈阿们这样的这样有对比送我帮他们去那那那有对比他有没有表的啊阿头这样那那妈妈露露年前我是个对比这样有没有家没妈啥事的阿有你没对了没事不阿片没事的对阿片没事皮皮请家拉出来了谁都没的路上当的一样好的对对没有了没事的长大的也没事的一样来贴的小弟啊，你路那内幕的，那大屏幕的，面貌表的，年岁的，不然嘛，得得把娃娃塞东呀东呀。后的，阿有把把我那屋尾巴的那路的小弟啊，不然嘛，得得把娃娃塞东呀东呀，我都路面家的，东呀钱我面的表呀嘛多，莫莫老当，今年没不起呀，我小弟家面的，第二东呀你呀，我来面的表呀嘛多。这一年里面东亚无名了东亚路上无名名的不第六个拉他那比我个人东亚平里亚名了第六名的亚哈那大路出来所有班长们是亚去看有多少不大家阿有把的亚无把我那把刮的有一缕哈你看有这五百刮面的家的第六那边面了就现在拉的这个路这里这不能买的你也爱用路地里的水下来这里路呗送的呀那大的呀为路地面的这里地的呀送的呀去帮路地面的家的送的呀那大的呀为路地面的这里的呀送的呀去帮路地面的大部分的现在刮了这里爱用的阿龙不是大部分地面的老师嘛有的啊爸妈们是啊我定你啊如呗千年松面面松鼠的地面爸妈们地落都骗也地多啦呗。阿姨爸的妈我把我那路家的小弟的也路人把我那哈地带没骗的。都会也免得的那也路把我那店家这哈不不不不去洗脸啊吧呗。阿姨爸的妈把我那也就接受的啊我那把记家呗。阿育巴德玛巴瓦纳乌包药度啊罗嘎玛大罗面面松乌乌表亚拉奥西美罗嘎吉亚姆松南洋南内的天亚美美德德纳面西内地美苏言地乌姆后达对亚美嘎玛路苏的古阿路比古巴文杰阿美路马舍的阿育修地乌路拉奥路比阿里路拉拉天亚的阿育女耶耶对女的表妹表妹穆夏尼度里耶修阿尤尼佛四姑娘路下昂路的路古三姐妹修阿尤尼佛修阿尤尼带第二幕别戏啊这边年底少女的度也老孙罗嘎吉玛被阿尤玛心后顾阿里阿尤尼没心目也戏里的片段的给戏片段数的面呢明明年间幕第少女的度也第东五百戏罢了地东啊的乌金马得是一对娘家肉细奶奶他讲受罪那那的路片里这个路地路东沙哈们的那屋他为什么这沙啊这沙这深深念家的哦哦沙哈这这沙片的路拿不来奶奶奶奶这边那那的干嘛路的马来路的路的干嘛大的要哈这边呀等那乌沙呢把我啊那白菜木里娘家的都爸妈拿不来奶奶去洗脸后啦干嘛路渐渐没地路撇的所以干嘛大路呢就把大路所以那么奶奶啊挂叉多的出来天下的就把大呢啊又把大路也叉那这个的地带没撇的啊又把大路啊路东把马路面收路被破格巴伯玛阿育巴德玛阿提德德纳巴瓦纳皮多阿扎杜里娘家西家的巴达伊刚刚吉里亚西丹阿皮亚美杜里呗这就德德纳内地本比亚西米勒塞比皮亚美杜里呗皮的杜鲁哈格巴乌西上出盖奈内提乌桑尼亚乌亚扎杜里皮的格巴杜格巴达卢萨萨里亚杜鲁奥马呗皮皮毛西亚的都啊都是地虽然跟独立撇的叫钱能摸着你无论不是独立路表亚老昂西的东路木所以无论不是的路面亚的地撇的看上木那无论不来不表亚没你他西的各个无论别话兄弟家的大家努力哈路东沙的马提松单沙撇多了不都表达的啊三四季经济啊的我们没有加入呗
သူတို့ကိုယုံနာနဲ့ပဲပုံလိုက်ကြတဲ့အဖြစ်ဖြစ်တယ်။အယူပါဓမ္မရဲ့တတနာနဲ့ဘဝနာပီးစီးသူဟာအဲ့ဒီလောက်အကျိုးတရားတွေများပြားကြတယ်။ဒါပေမဲ့ဒီအယူပါဓတနာနဲ့ဘာဝနာပီးစီးမှုဟာအပြစ်မရှိတာတွေမဟုတ်ဘူး။အပြစ်လည်းရှိတယ်။ဒါလည်းကြည့်ကြရအောင်။အယူပါဘာဝနာအကျိုးနဲ့အပြစ်အယူပါဓမ္မဘာဝနာအယူပါဓမ္မဘာဝနာအမိတ္တမှာအကျိုးတရားတွေအများပြားရှိတယ်လို့အပြစ်အနာအစာတွေလည်းအများပြားပဲရှိတယ်ပထမဆုံးပြရမယ်ထင်ရှားတဲ့အပြစ်ကတော့လောကကြီးကိုအရှိအဖြစ်အတိအမှတ်မပြုခြင်းပဲဖြစ်တယ်ဒါဘယ်ထိဆိုးဝါးမယ်ဆိုတာအလွန်ထင်ရှားတယ်ဒါပေမဲ့အယူပါဓမ္မကဖရားကိုတော့အစ်စ်မှန်လို့အခိုင်မာပဲအတိပြုပြန်တယ်ဒါကြောင့်အယူပါဘာဝနာပွားသူတွေဟာလောကကြီးအလယ်မှာကြောင်နေတယ်လောကကြီးကအပြစ်လို့သတ်မှတ်တာတွေကိုလည်းအပြစ်လို့မသတ်မှတ်ခြင်းကြဘူးအပြစ်မဟုတ်တာကြတော့လည်းအပြစ်လို့အလေးနဲ့သတ်မှတ်ခြင်းသတ်မှတ်တယ်သူတို့ဟာလောကကြီးရဲ့ဆန်နဲ့လွဲလွဲချော်ချော်တွေဖြစ်ကြတယ်သူတို့ဟာလူပုံလယ်မှာနေပေမဲ့လူကိုအတိမတ်မပြုတ်သူတွေဖြစ်တယ်လူကိုတကယ်တည်ရှိနေတဲ့အစ်မန်တရားလို့မသတ်မှတ်ကြဘူးအဲ့ဒါဟာတော်တော်မကောင်းတာပဲဘာသာရေးတွေအလုံးဟာဒီလိုပဲမှတ်ကြတယ်တချို့တဒနာနဲ့သိပ္ပံပညာရှင်တွေလည်းဒီလိုပဲမှတ်ကြတယ်ဒါကြောင့်သူတို့တွေရဲ့လက်အောက်မှာလူရဲ့အခန်းကဏ္ဍဟာမှိမ့်မိနေတယ်။လူထက်အရေးပါတဲ့အရာတစ်ခုဟာလူရှိမှရှိနေတယ်။လူဟာအဲ့ဒီရောက်မှဆိုပြီးလုကြတယ်။ယတနာလောကမှာဖြစ်ဖြစ်နိုင်ငံရေးလောကမှာဖြစ်ဖြစ်ဘာသာရေးလောကမှာဖြစ်ဖြစ်ဒီအမြင်တွေလွှမ်းထွားတာတွေ့ရတယ်။လူကိုအတိမတ်မပြုတာဟာလူတွေအတော်ကြီးအပြစ်ကြီးပါတယ်။လူနဲ့ဆက်ပြီးမာမန်အကောင်းဆုံးအကျိုးပြည့်ဆိုတာတွေကိုဘယ်လိုသတ်မှတ်တော့မလဲ။လောကမှာနေပြီးဒါတွေဘာမှမတတ်မှတ်နိုင်တော့ဘူးဆိုရင်လေတိရိစ္ဆာန်တွေလိုဖြစ်သွားမှာပဲလူဟာတိရိစ္ဆာန်တွေနဲ့အတူပောက်ခွားဖြစ်ထွန်းလာသူပဲဖြစ်တယ်ဒီလိုဖြစ်လျက်နဲ့တိရိစ္ဆာန်တွေရဲ့ဖန်ဆင်းရှင်လောက်အမျိုးမြင့်မြတ်တဲ့နေရာကိုဒီနေ့လူတွေရောက်နေကြပြီဒီလိုရောက်တာရဲ့အကြောင်းဟာတခြားမဟုတ်ဘူးလူဟာအကြောင်းအကျိုးကောင်းဆိုးတွေကိုတတ်မှတ်နိုင်ကြလို့ဖြစ်တယ်လူခန်းကဏ္ဍကိုအခိုင်အမာအတိမတ်ပြုအတိအမှတ်မပြုတ်နိုင်သူဟာသူ့ကိုယ်နှုတ်နှလုံးလှုပ်ရှားမှုတွေကိုလည်းအလေးနက်ထားနိုင်မှုအကြောင်းမရှိဘူးအဲ့ဒီလူလှုပ်ရှားမှုရဲ့လှုပ်ရှားရကြောင်းနဲ့လှုပ်ရှားရကျိုးများကိုလည်းအလေးနက်ထားနိုင်ရဖို့အကြောင်းနဲ့ဒီတော့ဒီသူဟာလူအတွက်အကောင်းဆုံးစတာတွေကိုမတတ်မှတ်နိုင်ဖြစ်လာတယ်ဒါပေမဲ့ဒီသူဟာလောကထဲမှာအကောင်းဆုံးစတာတွေမတတ်မှတ်လို့မဖြစ်ဘူးလို့လည်းမြင်နေတယ်လူ့ဘယ်စီရဲ့မြင်မာတဲ့ရည်တည်ချက်ကိုမြင်ဝါချင်းချင်းတွေ့မြင်နေရတွေ့မြင်နေရလို့ပဲဒါကြောင့်သူဟာလူစည်းကမ်းကိုလူပြင်ကအရာတစ်ခုကိုအကြောင်းခံထားပြီးစည်းကမ်းထားလာတာကိုမလွဲမသွေလုပ်တဲ့အဲ့ဒီစည်းဟာတဘာဝမကြတဲ့အတွက်အသက်ဝင်အောင်တွင်းလို့မရဘူးဒီတော့၆ပြီးလဲတွင်းတယ်ပျောက်ပြီးလဲတွင်းတယ်ဒါကလည်းကာလဒေသအတိုင်းဒါတစ်ခုထိရတယ်အဲ့ဒီစီကံတွေကရွှေလျားပြောင်းလဲသွားမှာပဲ။ဒါတွေကြောင့်အယူပဓမ္မဝါရီမြာလူလောကကြီးရဲ့အကောင်းနဲ့အဆိုးဟာဘာဖြစ်တယ်။အဲ့ဒီအကောင်းနဲ့အဆိုးတို့ရဲ့အကြောင်းနဲ့အကျိုးတွေဟာဘာတွေဖြစ်တယ်လို့မသတ်မှတ်နိုင်သူတွေဖြစ်တယ်။ဒါဟာလောကမှာမှောင်ကြီးကြတာပဲ။အယူပဝါရီတွေဟာဒီအမှောင်ကိုမပြောင်းမပြက်အောင်သူတို့သဘောဓမ္မတွေနဲ့ထိန်းချုပ်မှုကိုထပ်လုပ်ကြပြန်တယ်။ဒီမောင်ဟာသူ့အတွက်ခိုင်မြဲတဲ့အမောင်ဖြစ်သွားတာပေါ့ဒါကိုဖျားဟောတဲ့စကားနဲ့ပြောရင်နိယတမိစ္ဆာဒိဋ္ဌိပေါ့လူလောကပုံမှာမြင်းမြဲခိုင်ခိုင်မှားယွင်းတဲ့အမြင်ဆိုတဲ့အဓိပ္ပာယ်ရှိတာပေါ့ဒါရီယာအယူပဝါရီတွေမှာရတဲ့အပြစ်တွေပဲဒီတော့သူတို့ဟာဘယ်ဟာကိုအမှန်ဖြစ်တဲ့လောကလို့မပြောနိုင်ကြဘူးကိုကျင့်တရားကိုဘာတွေလို့မသိဘူးတင့်တော်တွေထင်တယ်လို့နေတာပဲဒါကြောင့်ဒီလူတွေဟာစီးပွားတွေအိမ်ဆောင်တွေအပေါင်းအသင်းတွေမအောင်မမြင်မှုတွေပဲဖြစ်မယ်။အယူပါဓမ္မရဲ့အပြစ်အနာစာတွေဟာဒီပြကြက်လောက်ဆိုရင်အလုံးကိုခြုံငုံမိနိုင်လောက်လိမ့်မယ်။ဒါတွေကြောင့်အယူပါဓမ္မဟာအတ္တကိလမထာနှိယောဂလို့ဆိုရင်တရားကျင့်သူတွေရှောင်ရမယ်အစွန်းနှစ်ခုလေးကတစ်ခုဖြစ်ပေါဝင်နေဆိုတာထင်ရှားတာပဲ။ဖျားဟာဖျားမဖြစ်မီအကျင့်မာရီကျင့်စဉ်ကဒီအယူပဓမ္မတွေကိုချင့်နေတာပဲဒီအယူပဓမ္မကိုဘယ်လောက်နိုင်နှင်းချုံးမနေအောင်ပွားနေမယ်လဲသူလူကျင်တဲ့လောကကြီးရဲ့ပျက်စီးနေတဲ့ဖြစ်ကိုပြုပြင်နိုင်တဲ့အထိဉာဏ်မျိုးမရဘူးဒီတော့ဒါကိုကြောခိုင်းနေတာဖြစ်တယ်
ဒီတော့အခုအစွမ်းတစ်ခုအဖြစ်နဲ့ပြောတာဟာဒီအယူပဓမ္မဘာဝနာလေးပါတယ်ဆိုတာသိတာလေယူပဓမ္မဘာဝနာတွေလည်းဒီစွမ်းမှာပါဝင်နိုင်ကြောင်းပြောခဲ့ပြီးယူပနဲ့အယူပဓမ္မတွေဟာကာမရဲ့စန့်ကျင်ဘက်တွေပဲယူပဓမ္မဟာကာမတွေကိုငြင်းစေတယ်ဒါကြောင့်ဒီဓမ္မကိုဓမ္မလို့ပြောရမယ်ကာမတွေကိုငြင်းနေစေတဲ့ဓမ္မဖြစ်လို့ပဲကာမတွေဟာရုပ်ကိုရှုကြည့်သူကအမျိုးမျိုးလှုပ်ရှားကြည့်မှဒါမှမဟုတ်အမျိုးမျိုးတွေးတော့ကြည့်မှမလုံမရှက်ရှိတဲ့ရုပ်ဟာလှုပ်တယ်လို့ဖြစ်လာတာဖြစ်တယ်။ဒီလိုဖြစ်လာမှလူချင်းစရာမလူချင်းစရာဖြစ်တွေပေါ်လာတာပဲ။ကာမဟာဒီဖြစ်ရဲ့အမိပဲ။ယူပဓမ္မကိုဘာဝနာလုပ်တဲ့သူကဒီစိတ်ကူးတွေကိုငြိမ်းထားလိုက်တာဆိုတော့တမထပေါ့။ဒီတော့ရုပ်တွေဟာမလုံမရှက်ဖြစ်ပြီးရုပ်တဘာဝအတိုင်းငြိမ်သက်နေတော့လူချင်းစရာမလူချင်းစရာကာမမဖြစ်တော့ဘူးပေါ့။ဒါကြောင့်ယူပဓမ္မဟာကာမရဲ့စန့်ကျင်ဘက်ဖြစ်တယ်။ယူပဟာကာမရဲ့တစ်ဖက်ဆွန်းဖြစ်တယ်ပေါ့။အယူပဓမ္မဟာလည်းကာမတွေရဲ့ဆွန်းဖြစ်တဲ့ဓမ္မပဲဖြစ်တယ်။အယူပဟာယူပနဲ့ယူပကိုလှုပ်လာအောင်လုပ်နိုင်တဲ့စိတ်ကိုခွဲခြမ်းစိတ်ဖြာလေ့လာမှုတွေအမျိုးမျိုးလုပ်တယ်။ဒါကြောင့်ဒီလုပ်ငန်းကိုဝိပဿနာလို့ခေါ်ရတာပေါ့။အထူးထူးအပြားပြားရှုကြည့်မှုလို့ဆိုလိုတာပဲ။ဝိပဿနာလုပ်တဲ့အယူပဓမ္မဟာကာမအဖြစ်လုပ်ပြီးမဲ့တန်းတဲ့အဖို့ခံရုပ်တွေကိုနေရာမရှိအောင်လုပ်ပစ်တာပဲရုပ်တွေကိုတမှုတိတစ္ဆာအဖြစ်မရောက်အောင်အစုအဖြစ်မကြည့်စေဘူးအစိတ်အဖြစ်နဲ့ပဲရုပ်ကိုရုပ်လို့သာမြင်အောင်ကြည့်စေတယ်ဒီခါမှမှရုပ်ကိုရုပ်ကိုတည့်ရဲ့စိတ်ကိုရောနှစ်ခုလုံးကိုထပ်မံစိတ်ဖြာပြီးပေါ်လာတဲ့အနိစ္စဒုက္ခအနတ္တလက္ခဏာတွေတင်ပြန်တယ်ဒီတော့ရုပ်နဲ့နာမ်လေးအရှိအဖြစ်ကြာဆုံးပြီးအာကာသအဖြစ်အပေါက်ရောက်ခံရတာပေါ့ဒါဟာအယူပဒသနာအစပြုတာပဲဒီတော့ဒီအယူပဓမ္မဟာကာမကိုအစပြောက်လို့ပြောရတော့အောင်ခြေမုံပြမှုတစ်မျိုးဖြစ်လာတာထင်ရှားတယ်ဒါကြောင့်အယူပဓမ္မဟာကာမရဲ့တစ်ဖက်ဆွန်းဖြစ်တာအသေးချာဖြစ်တယ်ပြီးတော့ယူပနဲ့အယူပဓမ္မတွေဟာပွားများသူတွေကိုဆင်းရဲဒုက္ခရောက်စေတာလည်းအထင်ရှားပဲရင်ငုတ်မီးလုံတုံးကုန်စေခက်အကျင့်တွေဟာကိုကာရလောက်ပဲပင်မန်းစေနိုင်လိမ့်မယ်ဘဝပြတ်မှုမျိုးတိဖြစ်ကောင်းမှဖြစ်မယ်ယူပနဲ့အယူပအကျင့်တွေဟာလူကိုလူနဲ့ကွဲအောင်လုပ်ပစ်တာခံရပြီးဘဝပြတ်တဲ့အချိန်ဆင်းရဲဒုက္ခရောက်ကြရတယ်လူစိတ်ဟာတမထလို့ခေါ်တဲ့စိတ်ကိုအထွေထွေအာယုန်လေးစီမသွားအောင်ထိန်းထားမှုနဲ့ပဲနေနေစိတ်ရဲ့အကူခံအာယုန်တွေကိုလက္ခဏာတွေထင်ပြီးခွဲခြမ်းစိတ်ဖြာမှုဖြစ်တဲ့ဝိပဿနာနဲ့ပဲနေနေဒီသူဟာလောကအမြင်မဲ့အဖြစ်ရောက်ခံရပြီဖြစ်တယ်။လောကရဲ့အကောင်းအဆိုးနဲ့အကျိုးအပြစ်တွေလည်းမသိဖြစ်တယ်။ဒီတော့ဒီသူဟာတက်လက်မှုငြိမ်းချမ်းမှုပျော်ရွှင်မှုဆိုတာအလင်းမရဖြစ်လာတယ်ဒီလိုဟာဒီလိုမရတော့လေလွတ်လပ်မှုငြိမ်းချမ်းမှုပျော်ရွှင်မှုဆိုတာလူတွေမရကောင်းတာတွေဖြစ်တယ်။လူတွေလောကမှာပျော်ရွှင်လွတ်လပ်မှုငြိမ်းချမ်းမှုဆိုတာမရှိဘူး။လွတ်လပ်မှုငြိမ်းချမ်းမှုပျော်ရွှင်မှုတွေဟာလူလောကရဲ့အပြင်ဘက်ကဖြစ်တဲ့တခြားနေရာမှာပဲရှိတယ်။အဲ့ဒီမှာလွတ်လပ်မှုအစရှိတာတွေရနိုင်မှာဖြစ်တယ်။အဲ့ဒီနေရာဟာနာမည်မျိုးမျိုးရှိတယ်။နတ်ပြည်၊မြန်မာပြည်၊ကောင်းကင်ဘုံ၊ဂျနတ်၊ပါရာဒိုက်၊နိဗ္ဗာန်အစရှိတာတွေပဲ။အဲ့ဒီနေရာတွေမှာပဲငြိမ်းချမ်းခြင်းလွတ်လပ်ခြင်းပျော်ရွှင်ခြင်းတွေအပြည့်ရှိမယ်။လူဖြစ်မှာတော့ဆင်းရဲနေမှာပဲ၊ပျက်စီးနေမှာပဲ၊အဆိုးမရဖြစ်နေမှာပဲ။ဒီလိုတွေအဆစတွေဖြစ်နေတာဟာလူတဘာဝပဲ။လူမာတာတွေဖြစ်တာဟာဓမ္မတာတဘာဝဖြစ်တယ်။ဒါတွေမဖြစ်အောင်လုပ်တာဟာဓမ္မတာတဘာဝကိုကိုးဆောင်တိုက်ကပ်ဖဲ့လုပ်တာသာဖြစ်တယ်။ဒီလိုလုပ်လို့အောင်မြင်မှာလည်းမဟုတ်ဘူး။ကိုမှုဆင်းရဲတာပဲဖတ်တယ်မယ်။ဒီလိုမဖြစ်အောင်ငြိမ်းချမ်းခြင်းလွတ်လပ်ခြင်းပျော်ရွှင်ခြင်းတွေရှိတဲ့နေရာရောက်အောင်ဒီလူအဖြစ်နဲ့ကြိုးစားရမှာပဲဖြစ်တယ်။အယူပါဖြစ်တဲ့ဓမ္မတွေကိုပွားများနေခြင်းဟာအဲ့ဒီလွတ်လပ်ငြိမ်းချမ်းပျော်ရွှင်ခြင်းများရှိတဲ့နေရာကိုမလွဲမသွေရောက်စေမှုဖြစ်တယ်။ဒါကြောင့်ယူပါအယူပါဓမ္မတွေလုပ်ဖို့လူစင်မမီတယ်လို့လူလွန်ကြီးဖြစ်တယ်လို့ဒီလိုတွေဖြစ်ပြီးဆင်းရဲဒုက္ခတွေဖြစ်ပေမဲ့မြစ်တစ်ဖက်ကဝက်လက်မီးကင်းဆိုတဲ့စကပုံတွေကလူအနာကက်လွတ်လပ်ငြိမ်းချမ်းပျော်ရွှင်မှုကိုမျှော်ပြီးဒီဒုက္ခတွေကိုခံနိုင်နေကြသူတွေဖြစ်တယ်။ဒုက္ခတွေကိုဒုက္ခတွေလို့မှတ်ယူကြပဲတော်လန်ရေးသမားများအောင်ပွဲကိုမျှော်ပြီးတော်လန်စင်မှာစူးရတဲ့နေရလဲစူးကိုမှုရမှတ်တယ်လို့ဖြစ်တယ်။အစားတလုံးတစုပ်အဝတ်အစုပ်အနုပ်အနေတဲကုတ်တဲစုပ်
သူများကအေးဆုပ်ဆုပ်အတွေးထုတ်ထုတ်မိမာဖုတ်ဖုတ်ကားစဉ်တင်တင်သူကပြုတင်နိုင်ပြုသူကိုမမှုပြဘူးဒါတွေကိုသူတို့ခံနိုင်ကြတယ်ဒါတွေကိုရှောင်လဲဖို့ယူပအာယူပတရားအချက်တွေအပြတ်ခံမလားယူပအာယူပဒီဘာအယူပါလေအပြတ်မခံပဲကျင့်ပြီးဒါတွေကိုဖြစ်ခံမလားဒီလိုဆင်းရဲမျိုးဆင်းရဲဒုက္ခတွေဖြစ်တာဟာကြောက်စရာမဟုတ်ဘူးဒီဘဝခဏအတွင်းမှာဖြစ်မှာပဲယူပါအယူပါတရားတွေပွားများတဲ့တမထဝိပဿနာတွေဟာဒီမျိုးမျိုးဆင်းရဲဒုက္ခတွေရဲ့လွတ်မြောက်ရာငြိမ်းချမ်းရာပျော်ရွှင်ရာကိုပို့မဲ့အရာတွေဖြစ်တဲ့ဒီတမထဝိပဿနာတွေလုံလို့ရတဲ့ဆင်းရဲတွေကြောက်ပြီးတမထဝိပဿနာကိုလက်လွတ်လိုက်ရင်ဒီလိုဆင်းရဲတွေနောက်အဆက်မပြတ်ခံရဖို့ဖြစ်မှာပဲတမထဝိပဿနာဟာဆင်းရဲမျိုးဖြစ်ပေမဲ့ဆင်းရဲတွေအဆုံးတတ်နိုင်အောင်လုပ်လို့ရတဲ့ဆင်းရဲဖြစ်တဲ့အတွက်ဒီဆင်းရဲတွေဘလောက်ပဲခံရတမထဝိပဿနာကိုဆွံ့လို့မဖြစ်ဘူးတမထဝိပဿနာလုပ်လို့ရတဲ့ကြဆုံးပြက်ပြုံးမှုအစရှိတဲ့ဆင်းရဲမျိုးဟာဆင်းရဲကုန်ဖို့အတွက်ပေးဆက်ရတဲ့ဆင်းရဲပဲဖြစ်တယ်ဒါကြောင့်ဒါကိုကြည်ကြည်ပြူပြူခံပြီးတမထဝိပဿနာတွေကိုလက်မလျော့ပဲလက်မလျှော့ပဲစတဲ့တဘူတူလုတ်သွားမယ်သူတို့ဒီလိုဖြေကြပါလေဒါကြောင့်ယူပအယူပဓမ္မတွေကိုပွားများနေကြသူတွေဟာစိတ်စစဓမ္မတွေဖြစ်ကြတယ်မမြင်ရရာတနည်းအားကိုစိတ်ချလက်ချမြုံဝန့်ကြသူတွေဖြစ်တယ်ကိုကျိုးဘလောက်နဲတာကိုလက်တွေ့တိနေရခြင်းနေရပါစေဒီလိုကိုကျိုးနဲစေတဲ့အလုပ်ကိုပဲစုတ်ကင်ဖတ်တွယ်မှုမဖြုတ်သူတွေဖြစ်တယ်ဒါကြောင့်ဖျားလောင်းဟာဖျားအဖြစ်ဉာဏ်မရခင်ကဒီအကျင့်တွေကိုကျင့်ခဲ့တယ်။တေလူနီးနီးအတိအတိဒုက္ခရအောင်ကျင့်ခဲ့တယ်။ပင်စဝဲကြီး၅ဦးတို့ကလည်းကျင့်ရင်းနဲ့ပဲဖျားလောင်းကိုပြည့်စုံနေကြတယ်။ဒါပေမဲ့ဒီတရားကိုမှားတယ်လို့အားလုံးပဲမမြင်ခဲ့ကြဘူး။နောက်ပိုင်းမှာဖျားလောင်းကဒါကိုတွေးလာတယ်။ဒီလိုတွေးမိတာကလည်းသူ့ပါရမီလို့ခေါ်တဲ့အခြေခံဖြစ်ခြင်းမှုကြောင့်လို့ပြောရမှာပဲ။သူဖြစ်ကျင့်နေတာကသူတကူတော့လွမြောက်မှုကိုပန်းနိုင်ထားမှုမဟုတ်ဘူးလူသားလောကလူသားတွေရဲ့ထွက်ပေါက်မရှိအောင်ဝန်းကျက်ပိတ်ဆီးနေမှုကြီးကိုဖွင့်ပေးဖို့လို့ဖြစ်တယ်